Good evening, our chairperson, Professor Yadanar, distinguished speakers, Professor Yetun, Professor Enai, and all the respected doctors, healthcare professionals who are attending this webinar. On behalf of my company, Newbed Healthcare, I would like to welcome all the attendees who are attending this scientific symposium webinar on smoking in dealing with Nemesis. I'm thankful to all the attendees. You took out the time from your busy schedule in this weekend and attending this a very informative and knowledge sharing session under the guidance of Thoracic Society members, chest physicians of renowned hospitals here. I'm honored to introduce the chairperson, Professor Yadanar Kyaw. She is our chairperson for today's session. I don't think so she needs any introduction because her career, her services to the people of Myanmar in the healthcare segment is well known to all. But still, I would like to take this honor to introduce her on behalf of my company. She is a consultant pulmonologist and also vice president for the Myanmar Thoracic Society. She has several decades experience in the field of medical. She served the people through various private as well as government hospital and helped the people of Myanmar to cure from the many diseases. She is a guide for and the mentor for her peer group as well as many upcoming doctors. So ma'am, it's an honor to have you as a chairperson. I would like to introduce some of her achievements. As I said, she had completed her MBBS in the year 1985, more than 30 years of experience in the field of medical. She did her Doctor of Medicine in the year 1993. After that, she did her PhD from Japan in the year 1999. After that, she did her FCCP in the year 1999, 2002, I'm sorry, from USA. And there are several achievement posting right from in the year 1987 in the Mumbai General Hospital, followed by Yangon General Hospital in the year 1990. After that, she was a doctorate student for the Niigata University, Japan from 1994 to 1999. She was civil assistant surgeon in respiratory medicines. Her career began in the respiratory in the year 1999 with Yangon General Hospital. After that, she started as a consultant chest physician with Yangon General Hospital from the year 2000 to 2002. After that, she was head of the department for the consultant chest physician respiratory medicine department in Sandpai General Hospital till the year 2017 when she retired from the Sandpai General Hospital. With her passing year, she escalated in the hierarchy and retired as a head of the department and the professor. After that, she joined WHO project manager for the CRD project. Ma'am has several national and international publication. She did the research, she helped and was on board for the many NGO project in the field of medicine, right from various segment to the chest physician. Ma'am, again, I'm really honored to hand over this session to you. I would like to call Professor Yadanar Kyaw to head this session and guide us through the webinar. Good evening, everyone. Thank you very much, Dr. Rat, for your very kind and lengthy introduction. I think it's more than a word. But anyway, thanks a lot for your very kind introduction. And then I'm very happy and to be privileged today for today's webinar on smoking in dealing with the Nemesis. As you all know, the Nemesis is the very long-term rival, which we always have the opponent, which is very unrival, which is our always rival in long history, and we are never sure about whether we will win this Nemesis or not. So today's topic will represent our very long-lasting fighting enemy. How shall we going to win? How shall we defeat him? And we are really, really happy to introduce this smoking-related topics because until now, the worldwide, we are struggling with fighting against the smoking and its related complications. So I think when introducing this topic, I think our populations and especially the doctors and those who have the interest will gain a lot of the medical knowledge and then clinical knowledge on the smoking, which we always have to struggle and we have to fight again. And today, let me introduce the very eminent and leading two speakers who are no other than Professor Naing and Professor Yetun. I don't think I need to introduce them especially because they are doing a lot of webinars during this COVID period, distributing all their chest-related experiences and various topics and their clinical experience as well as theoretical experience.
I think during this COVID period, the two are the most active representation presenters on various different topics on the webinar. So without much ado, I would like to introduce one by one for two presentations, Professor Ye and Professor Ye Trom. Let me say thank you very much for the New Paid Healthcare Company, pharmaceutical company, for sponsoring this webinar session. And I would like to say the audience that thank you before starting the webinar. I hope this will be very fruitful after the end of this session. So without much ado, let me introduce the Professor Do Yinai first. Professor Do Yinai is now the head of the department of the Pulmonary Medicine Unit of the University of Medicine 2. She is now running a lot over the North Okala General Hospital and Sambia Hospital in this COVID era. She is very, very busy to look all these things, but at the same time, she is upgrading her career by doing all these webinars. Doi and I will be talking on the smoking and adverse effects on health. So Doi and I, please start your presentation. Thank you very much for a kind introduction to me, Ma. Today, I'm going to talk about the impact of smoking, effect of smoking on the impact of health. So let me share the screen first. Actually, the topic is not a new one because the hazardous smoking, everybody knows about the hazardous smoking. So the smoking and impacts on health is not the new one. So let me start with the history of smoking here. Can you see the screen? But it does not move. I think it freezes here. So let me start with the history of smoking. Let me speak in bilingual language to make it clear. အဲ့တော့ history of smoking ကိုပြောမယ်ဆိုလို့ရှိရင်တော့ဒီပေါ့နော်အခုမှစတာတော့မဟုတ်ဘူးပေါ့နော်မှန်မှန်တော့ဆက်လက်တောက်တယ်ဆိုရဲဝဟာရတကယ်တော့ဆက်လက်တောက်တာတော့မဟုတ်ဘူးပေါ့နော်တကယ်တော့ဆက်လက်ရှူတာပေါ့နော်ဒါပေမဲ့ဟိုကျမတို့ဗမာလူမျိုးတွေကပါဇက်နဲ့ရှူရဲဆိုလို့ရှိရင်လည်းတောက်တယ်ပေါ့နော်အဲ့လိုမျိုးဖြစ်နေကြတယ်ပေါ့နော်တကယ်တော့the history of smoking it starts as early as 5000 BC in America ပေါ့နော် America စလာတယ်သူတို့ရဲ့ delay ပေါ့နော် righteous တွေအရာသူတို့က select တောက်လာတယ်ပေါ့နော်အဲ့တော့ဒီ America ကို European တွေက 16th century မှာရောက်လာတဲ့အခါမှာသူတို့ရဲ့ဒီ select စိုက်ပျိုးတာ consumption cultivation တွေတဖြည်းဖြည်းနဲ့ spread ဖြစ်လာတယ် 1920s ဝန်းကျင်မှာဆိုလို့ရှိရင်တော့ဒီ widespread cigarette usage ကဒီ life expectancy ကို reduce ဖြစ်စေတယ်ဆိုတဲ့ဟာကိုသူတို့ notice လုပ်မိလာတယ်ပေါ့နော်အဲ့တော့ in 1929မှာကျတော့ဒီ Germany ကသူက publish statistically evidence တခုကိုသူက publish လုပ်လိုက်တယ်ပေါ့နော် lung cancer and tobacco ပေါ့အဲ့ဒီ link တွေကိုရှာလို့တွေ့သွားတဲ့အခါမှာဆိုရင် and subsequently they led a strong anti-smoking movement in Nazi Germany ပေါ့နော်အဲ့မှာသူကစလုပ်လာခဲ့အဲ့တော့ဒီမှာကျတော့2005မှာဆိုလို့ရှိရင် WHO ကသူက goal တခုကိုသူ set လုပ်လိုက်တယ်အဲ့ဒါဘာလဲဆိုတော့ NCD ပေါ့နော်ကျမတို့ non communicable disease ကြောင့်တည်တဲ့နှုန်းကိုတစ်နှစ်မှာသူက 2% reduce ဖြစ်အောင်ဆိုပြီးတော့အဲ့ဒီရည်မှန်းချက်လေးကိုထားလိုက်တယ်အဲ့ဒါရဲ့ strategy မှာဘာပါသွားလဲဆိုတော့သူက reduction in the use of the tobacco products ပေါ့နော်အဲ့ဒီအတွက်ကိုသူတို့စူးစမ်းလာကြတယ်ဘာကြောင့်လဲဆိုတော့ many international agencies တွေက they speak about the cause of death in the most country it is due to the tobacco ဆိုပြီးသိလာကြတယ်ပေါ့အဲ့တော့ဘာကြောင့်ပေါ့ဒီ tobacco smoking ကိုအာယုံစိုက်လာကြလဲဆိုတော့ဒီ risk from the smoking ပေါ့နော် CDC ကနေပြီးတော့2004မှာထုတ်ထားတဲ့
data အရဆိုလို့ရှိရင်တော့တစ်ဖက်က cancers and တစ်ဖက်က chronic disease ပေါ့အဲ့တော့ cancer မှာ14မျိုး15မျိုးလောက်ဖြစ်တယ် chronic disease မှာတော့အများကြီးပဲဖြစ်တယ်ပေါ့နော်အဲ့ဒါတွေကိုကျွန်တော် detail မသွားတော့ဘူးအားလုံးကလည်းနော်ဆက်လက်တောက်ချင်းဒီကျန်းမာရေးထိခိုက်စေတယ်ဆိုပြီးတော့ပဲအဲ့လို advanced တွေမှာအများနဲ့ပါနေကြဆိုတော့ဒါတွေကလည်းသိပြီးသားတွေဆိုတော့ detail မသွားတော့ပါဘူးအဲ့တော့ဒီမှာဒီ horizon for the health effects ပေါ့နော်ဒီမှာကျွန်မပြောချင်တာကတော့ဆက်လက်တောက်ချင်းဒီ chronic disease cancer စတဲ့ chronic disease တခုတည်းဟိုဒါမကဘဲနဲ့ပေါ့နော် it has the health effects that occur in the short run မှာလည်းဖြစ်တတ်ပါတယ်ဆိုတာလေးကိုလည်းနည်းလေးသတိပေးချင်ပါတယ်တချို့ကနားလည်ထားတာတော့ဆက်လက်တောက်တယ်ကြာလာမှဖြစ်တယ်ပေါ့နော်it is less likely to be directly fatal than long-term health effects long-term လောက်တော့ fatal မဖြစ်ဘူး but they have the suboptimal health status throughout the life course သူတို့မှာဆိုလို့ရှိရင် suboptimal health status လေးတွေကသူတို့ဆက်လက်တောက်တဲ့ဘဝတစ်လျှောက်လုံးမှာဖြစ်နေကြပါတယ်တဲ့အဲ့တော့ဘာကြောင့်ဖြစ်တာလဲပေါ့နော်အဲ့မှာသူက physiological markers တွေရှိတယ် health status တွေကြာတဲ့ markers တွေကဘာလဲဆိုသူတို့မှာဆိုလို့ရှိရင် they have the increased oxidative stress ဆက်လက်တောက်တဲ့လူတွေမှာ oxidative stress တွေများတယ် depletion of antioxidant micronutrient เนาะအခုလူပြောများနေကြတယ် antioxidants တွေ antioxidant တွေလျော့ကျသွားတယ်သူတို့ပေါ့နော်နောက်တစ်ခုက increased inflammation ပေါ့ကျမတို့ယောဂတွေဖြစ်ပွားတယ် due to systemic inflammation အခုနောက်ပိုင်း inflammation ကြောင့်ဖြစ်ကြတယ်ဆိုတော့သူက inflammation ကိုဖြစ်စေတယ် and they have ability to impair the immune status ကလည်း impair ဖြစ်တယ် lipid profile ကလည်း alter ဖြစ်တယ်ဒါအပြင်သူတို့တွေက poor self rated health status ပေါ့နော်ဆက်လက်တောက်တဲ့လူတွေကများသောအားဖြင့် respiratory symptoms တွေရှိကြတယ်เนาะချောင်းဆိုးမယ် phlegm တလိပ်တွေထွက်မယ် wheeze မောမယ်ပေါ့နော်နောက်အဆိုးဆုံးကတော့ nicotine addiction ပါပဲအဲ့တော့ oxidative stress တွေဘယ်လိုရတယ်လဲပေါ့နော်အဲ့တော့ cigarette even if you make one single puff of the cigarette solution you expose more than 10 to the power 15 free radicals in your body ပေါ့ဒီ free radicals တွေကနေပြီးတော့ protein DNA နဲ့ lipids တွေ damage ဖြစ်စေပါတယ် and then it subsequently contribute to the smoking related disease and death ကို oxidative stress ကနေဖြစ်စေပါတယ် and the other thing ကတော့ depletion of the circulating antioxidant micronutrients ပေါ့နော်အဲ့ antioxidants ကနာကိုမှာအရေးပါတယ်ဆိုပြီးအခု antioxidants တွေကိုကျမတို့ tablet အနေနဲ့တော့မှာပဲသုံးနေကြတယ်ပေါ့နော် antioxidant တွေပြောနေကြတယ်ပေါ့ and they are the concentration of ascorbic acid and provitamin A carotenoids တွေက antioxidants တွေပါတယ် they are 25% lower than in non-smokers သူတို့ကနည်းနေပါတယ် and the result ကတော့they prone to damaging effect of the oxidative stress เนาะ damaging effect ကိုရစေပါတယ် oxidative stress ကလူကိုဘာဖြစ်စေလဲဆိုတော့ they can cause the premature aging and greater risk of disease ပေါ့ဒါကြောင့်ဆက်လက်တောက်တဲ့လူတွေကရွယ်ရင့်နေပေါ့နော်ယောဂဖြစ်လွယ်တယ်ဒီလိုလို့ဆိုကြပါတယ်နောက်တစ်ခုကတော့ increased inflammation it means systemic inflammation ပေါ့နော်အဲ့တော့ the smokers that they have the chronically higher levels of the inflammatory response ရှိနေတာကိုတွေ့ရပါတယ်ဒါကြောင့်မလို့သူတို့မှာ numerous chronic disease တွေဖြစ်ပွားတယ် they always have persistently has a higher leukocyte concentration and CRP ဒါတွေတက်နေတာကိုတွေ့ရပါတယ် smokers တွေ and another thing is impair immune status ပေါ့ immune status မှာဆိုလို့ရှိရင်တော့သူကinnate immunity and adaptive immunity နှစ်ခုစလုံးကိုသူက impair ဖြစ်စေပါတယ်ဒါကြောင့်မလို့ဒီ make acute and chronic infectious disease တွေ prone to ဖြစ်တယ်ပေါ့နော်ဖြစ်လွယ်တယ်ပေါ့ပြောကြပါတယ် lipid profile မှာဆိုလို့ရှိရင်တော့သူကalter lipid metabolism ကိုဖြစ်စေပါတယ်ဒါကြောင့်မလို့ they create a higher risk profile ပေါ့အဲ့တော့ they have significant higher serum cholesterol triglyceride LDL and lower HDL level ဒါတွေက smoker တွေမှာရှိတာကိုတွေ့ရပါတယ်နောက်တစ်ခုကတော့ respiratory symptoms ပေါ့အဲ့တော့2004 Surgeon General's report က conclusion လုပ်ထားတာကတော့ all major respiratory symptoms in both group children adolescent and adults အဲ့ဒီမှာဆိုရင်တော့ they all have respiratory symptoms major respiratory symptoms like cough phlegm wheezing dyspnea ဒါတွေအားလုံးဒီကလေးဖြစ်ဖြစ်လူကြီးဖြစ်ဖြစ်ဆက်လက်တောက်တဲ့ adolescent တွေမှာလည်းချောင်းဆိုးတယ် phlegm တွေထွက်တယ်ဒါတွေလည်းတွေ့ရပါတယ် now nicotine addiction this is another immediate adverse effect ပေါ့နော်2012 Surgeon General's report မှာတော့ the nicotine addiction started since beginning in adolescent မှာတွေကသူတို့ကစဖြစ်နေကြပါပြီ onset of nicotine addiction ကဘယ်တော့မှစလဲဆို it begins soon after smoking initiation စတောက်တာနဲ့တခါတည်း addiction ကတော့စပါပြီလို့ပြောပါတယ်အဲ့တော့ဒါကတော့သူက suboptimal health status တွေမှာမတိမတာလေးတွေဖြစ်နေတာကိုလူတွေကမသိဘူးပေါ့နော်ဒါပေမဲ့အခုတိတိတတ်တာဖြစ်တာကတော့
smoking and cancer ဆိုတာတော့လူတွေကသိနေကြပါပြီဒါကြည့်မယ်ဆိုလို့ရှိရင်တော့ဒါကတော့ Cancer Research UK ရဲ့ data လေးပါပဲ being a smoke free can prevent the 50 types of cancer ပေါ့နော်ဒီမှာဆိုလို့ရှိရင်the pink cycles they indicate more cancer cases ပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်တော့ the biggest pink cycle က lungs နဲ့တွားပြီးတော့စာရန်ထိုးထားတာတွေ့ပါမယ်အဲ့တော့ဒါကတော့ဖြစ်အများဆုံးsmoking နဲ့ related ဖြစ်တဲ့ cancer ဒီ lungs the other ခြားသော cancer 14မျိုးကလည်း smoking နဲ့ related ဖြစ်ပါသေးတယ်ဒါကြောင့်ဘာကြောင့်လဲဆိုတော့ tobacco is a potent multi-site carcinogen ဖြစ်တဲ့ကြောင့်ဖြစ်ပါတယ်အဲ့တော့ lungs မှာဖြစ်တဲ့ upper aerodigestive tract cancer ဖြစ်တဲ့ pancreas stomach liver kidney uterus cervix and even myeloid leukemia အထိကိုပါပါတယ်အဲ့တော့ overall tobacco accounts for the 90% of all cancer in Western country and it is 1/3 of the all deaths from the cancer is due to smoking နော် data ရှိထားပါတယ်ဒါကတော့ International Agency for Research on Cancer Working Group ရဲ့ data ပါဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် risk ratio တွေအားလုံးဒီမှာ more than 1ဖြစ်နေတာတွေ့ရပါတယ်ဒါဒီဘာကိုပြတာလဲဆိုတော့ smoking နဲ့ဒီ cancer တွေအားလုံးနဲ့က related ဖြစ်နေတာကိုပြပါတယ်ဒီထဲမှာဆိုလို့ရှိရင်တော့ risk ratio 15 to 13က lung cancer မှာဖြစ်အများဆုံးတွေ့ရပါတယ်ဒီမှာတော့ခုနပြောတဲ့ multi site carcinogen ဖြစ်တဲ့ smoking ကြောင့်ဖြစ်တဲ့ cancer မျိုးစားတွေပါNow evidence ကတော့ you can see the freezing of the risk ပေါ့နော်ဒါကဘာပြောရလဲဆိုတော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်တစ်ခါမှ slim တောက်ဘူးတဲ့လူပေါ့နော် who never smoke the person who never smokes ကကြတော့ it shows with the white squares ပေါ့ဒီမှာပြထားတယ်အဲ့တော့ဒီ cumulative risk က very low here ဒါကတော့ age ကိုပြောတာပေါ့နော် and the people stop smoking at the age of 30 years. Now it shows with the white circle. The cumulative risk a little bit higher. And then the black square, they stop smoking at the age of the 50 years. Cumulative risk a little bit higher. And then the person who is current smoker, it's very high cumulative risk for developing cancer. No? The jamalo sleep check risk to freeze low so carcinogens ပေါ့နော် or smoking ထဲမှာ smoke ထဲမှာ carcinogen တွေပါအများကြီးပါပါတယ်သူက diverse carcinogen လို့ပြောပါတယ်ဒီထဲမှာအရေးကြီးဆုံး၃ခုကတော့ polycyclic aromatic hydrocarbons PAH ပေါ့နော်ကျမတို့ PAH ခေါ်ပါတယ် and nitrosamines and aromatic amines ပေါ့ဒါတွေကတော့ဒီ၃ခုကတော့အရေးကြီးဆုံးပါပဲဒါပေမဲ့တခြား carcinogen တွေရှိပါသေးတယ်ဒါတွေကတော့ benzene aldehyde ethylene oxide ဒါတွေအစရှိတဲ့ပြင်ပေါ့နော်ဒါတွေကsecret smoke ကြောင့်ဖြစ်တဲ့ဒီပါအဲ့တော့ secret smoking ဒီ cancer ဘယ်လိုဖြစ်စေလဲဆိုတော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ကျမတို့ smoking စလိုက်တဲ့ initiation nicotine addiction ဖြစ်သွားတယ်ဆက်တောက်တယ် carcinogen တွေထွက်လာတယ် metabolic activation ဖြစ်ပြီးတော့ DNA adduct ဖြစ်ပေါ်ပါတယ် DNA adduct ဆိုတော့ DNA မှာသွားပြီးတော့ဒီ chemical carcinogen တွေကသွားပြီးကတ်လိုက်တာပါအဲ့လိုကတ်လိုက်လို့ရှိရင်ဒီ DNA က repair လည်းလုပ်လို့မရတော့ဘူး cell ကလည်းတိတ်မသွားဘူးအဲ့တော့ထပ်ပြီးတော့ဖြစ်တယ်ပေါ့နော် persistent miscoding ဖြစ်ပြီးအဲ့ဒီမှာတော့ mutation ဖြစ်သွားရှာပါတယ် mutation ဖြစ်တယ်သူက P53 mutation ဖြစ်တယ် KRAS mutation ဖြစ်တယ်အဲ့ရနေပြီးတော့ loss of normal control နော် growth control mechanism မှာ loss ဖြစ်သွားမယ်အဲ့ရနေပြီးတော့ enhanced carcinogenicity ဖြစ်ပြီးတော့ cancer ဖြစ်ပေါ်လာပါတယ်ဒါကြောင့်မလို့အဓိကကတော့ mutation ကြောင့် DNA adduct ဖြစ်ပြီးတော့ mutation ကြောင့်ဆိုပြီးတော့ဖြစ်ပေါ်လာပါတယ်ဒီမှာကြည့်မယ်ဆိုလို့ရှိရင် mechanism of tobacco carcinogenicity ကခုနပြောတဲ့carcinogens တွေရှိမယ် polycyclic aromatic hydrocarbons တွေနော်ဒီ compound တွေကနေပြီးတော့ smoke ထဲမှာပါမယ် mutation ဖြစ်စေတယ်နော်သူက cell deregulation ကိုဖြစ်စေတယ် carcinogenesis ကိုဖြစ်စေတယ်ပေါ့နော်တခြား nitroso compounds တွေလည်းရှိပါသေးတယ်သူတို့တွေအားလုံးကလည်း potent ပါပဲအဲ့တော့ smokers တွေရဲ့ urine ထဲမှာဆိုရှင်သူတို့ကိုသွားရှာဖွေတွေ့ရှိနိုင်ပါတယ် lung cancer ပေါ့နော် the most common type of cancer in the world due to smoking ပေါ့နော်အဲ့တော့ဒီဟာကတော့အားလုံးသိပြီးသားပါပဲဆလိပ်တောက်ရင် lung cancer ဖြစ်တယ်ပေါ့နော် lung cancer ဒီဆလိပ်ကြောင့်အများဆုံးဖြစ်တယ်ပေါ့အဲ့တော့ biggest cause of lung cancer in သူတို့ UK lung cancer ရဲ့4 in 5 UK lung cancer due to tobacco use နဲ့ဆက်သွယ်နေရဆိုပြီးတော့ data ရှိပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်တော့ဒီ 1950s လောက်မှာတွေကသူတို့ကဒီ data တွေကိုရှာဖွေတွေ့ရှိခဲ့ပါတယ်အဲ့ဒီမှာဆိုလို့ရှိရင်people who smoke around the 20 cigarettes a day had
26 times the lung cancer risk of non-smoker. Slim without the liter solution, 26 sa. And those who smoke 3 cigarettes a day had 6 times greater risk. တနည်းကို3လိပ်တောင်းရင်ပဲ6ဆလောက် cancer ဖြစ်ဖို့ chance များတာကိုတွေ့ရပါတယ်။အဲ့တော့ lung cancer ဖြစ်တဲ့နေရာမှာဘယ်ပေါ်မူတည်လဲဆိုတော့ကျမတို့က number of smoke ပေါ်မူတည်ပါဘူး။ length of time spent smoking is the most important predictor ဖြစ်ပါတယ်။ဒါလေးလည်းမှတ်သားဖို့ရပါပဲ။အဲ့တော့ smoking 1 pack of cigarette a day for 40 years is more hazardous than smoking 2 packs a day for 20 years. အဲ့တော့အချိန်ကပိုအရေးကြီးပါတယ်။အချိန်ကာလအများကြီးဒီ smoke ကို expose ဖြစ်နေတဲ့ condition ကပိုအရေးကြီးပါတယ်။ဒါကြောင့်မလို့ the people who start smoking at the younger age ကတော့ပိုပြီးတော့ cancer ဖြစ်ဖို့အတွက်က higher risk ဖြစ်ပါတယ်။ Now second hand smokes ဒါလည်းအရေးကြီးပါတယ် second hand smoke အဲ့တော့ second hand smoke non smoker who are exposed to second hand smoke အိမ်မှာတော့၎င်းအလုပ်မှာတော့၎င်း second hand smoke ကို expose လုပ်တဲ့လူက risk of developing lung cancer by 20 to 30% increase ဖြစ်တာကိုတွေ့ရပါတယ်။အဲ့တော့ second hand smoke ကြောင့်ဆိုလို့ရှိရင်เนาะ US မှာဆိုရင်တနေ့မှာဆိုလို့ရှိရင် 7,300 lung cancer deaths တွေတွေ့ရပါတယ်။သူကလည်း active smoking လိုပါပဲ the longer the duration the higher the level of exposure to second hand smoke ဖြစ်တဲ့အတွက်ကြောင့်မလို့ they have a greater risk of the developing lung cancer ဖြစ်ပါတယ်။ cardiovascular effects ဒါကလည်းစလိတ်တောက်တဲ့သူတွေခြေထောက်လက်တွေသွေးကြောတွေပိတ်တယ်နှလုံးသွေးကြောပိတ်တယ်ဒါကလည်းသိပြီးသားပေါ့နော်တာမန်လူတွေလည်းသိပါတယ်အဲ့တော့ cardiovascular effects ကsmoking cause even more deaths from the vascular ပို့ပြီးတော့မှဆိုပါတယ် respiratory နဲ့ vascular ဒီ cancer ထက်တောင်ပိုဆိုးတယ်လို့ပြောပါတယ်approximately 4 to 5 million deaths a year worldwide due to cardiovascular event due to tobacco smoking တော့ဖြစ်တယ်လို့ data တွေရှိပါတယ်နောက်ဒီ research လုပ်ကြည့်တဲ့အခါမှာ animal research မှာတော့သူက tobacco smoke carcinogen ကနေပြီးတော့ဒီ vascular smooth muscle cell ကိုသူက proliferate ဖြစ်စေတယ်ခုနနောက်တစ်ခုပြောသလိုပဲ DNA adduct နော် level ကိုလည်း elevated ဖြစ်စေတယ်ဒါတွေအားလုံးဒီ smokers တွေရဲ့ vascular tissue မှာတွေ့တယ်လို့ပြောပါတယ် This is cardiovascular disease in relation to smoking ဒီမှာဆိုလို့ရှိရင်လည်းလူ6သိန်းကျော်ကိုရီးယားမှာလုပ်ထားတဲ့ study ပါ ischemic stroke subarachnoid hemorrhage myocardial infarction aortic aneurysm စတာတွေအားလုံးဒီ smoking နဲ့ relation ရှိတဲ့ vascular event တွေဖြစ်ပါတယ်ဒါကတော့ဒီဇာတ်ကတော့ဒီသိစိတ်မပြောတော့ပါဘူးအဲ့တော့ smoking က nicotine ရဲ့ side effect တွေပါ nicotine ကြောင့်မလို့ cardiovascular event တွေဘယ်လိုဖြစ်လဲပေါ့နော် endothelial cell dysfunction and cell damage ဖြစ်တယ် myocardial ischemia ရတယ် cardiovascular dysfunction ရတယ်ပေါ့နော်နောက်တစ်ခုကတော့ smoking ရဲ့ဒီမှာပါတဲ့ nicotine ရဲ့ effect ကြောင့်မလို့ atherogenesis ကို affect ဖြစ်ပြီးတော့ cardiovascular dysfunction and disease ဖြစ်စေပါတယ်ဒါတစ်ခုပါနောက်တစ်ခုက carbon monoxide ပေါ့နော် smoking ကနေပြီးတော့အဲ့တော့ carbon monoxide ကနေပြီးတော့ oxygen availability ကိုကျစေတယ် and then reduce the myocardial oxygen uptake developing myocardial ischemia giving rise to the cardiovascular dysfunction disease ပေါ့နောက်တစ်ခုက oxygen supply to the tissue ကိုကျတယ် carboxyhemoglobin ဖြစ်သွားတဲ့ကြောင့်မလို့ and then အဲ့ဒီကနေပြီးတော့ VO2 max oxygen consumption ကျတယ် exercise performance ကျတယ် cardiovascular အဲ့လိုနည်းနဲ့ cardiovascular dysfunction ပေါ့နော်ဒါ smoke ထဲမှာပါတဲ့ carbon monoxide နဲ့ nicotine ဒီ cardiovascular event ကို cardiovascular dysfunction ကိုဘယ်လိုဖြစ်စေလဲဆိုတာကိုရှင်းပြထားတာပါနောက်တစ်ခုက lungs ပေါ့နော်ဒါတွေက chronic တွေကြောက်သွားပါပြီအဲ့တော့ lungs မှာတော့ COPD ဒါကတော့အားလုံးသိပါတယ် smoking နဲ့ COPD ကတော့တွဲနေတာပဲပေါ့နော်ဆေးလေးတောက်လို့ COPD ဖြစ်တယ်ဒါလည်းအားလုံးသိပြီးသားပါပဲအဲ့တော့နောက်တစ်ခုက COPD smoking makes chronic lung disease more severe ရှိပြီးသား chronic lung disease တွေ for example asthma bronchitis ဒါတွေအားလုံးကို severe ဖြစ်စေပါတယ် and then it increase the risk of the respiratory tract infection immune ကြပြီးတော့ respiratory tract infection ကိုလည်းဖြစ်စေပါတယ်နောက်တစ်ခုကတော့တချို့ကဘာဖြစ်လို့ဆက်လက်တွေတောက်ပြီးတော့ cancer မဖြစ်တာလေတချို့က cancer ဖြစ်တယ်ပေါ့နော်အဲ့ဒီနေရာမှာတော့genetic factors make some people more susceptible to lung disease from smoking တချို့မဖြစ်ဘူးတချို့ဖြစ်တယ်ဆိုတော့ genetic factors ဒီနေရာမှာအသုံးပါလာပါတယ်အဲ့တော့ lung growth ပေါ့နော်အဦးဆုံးကတော့အဲ့တော့ adolescent teenager ပေါ့ teenage တွေဒီ smoking လုပ်ကြတယ် teenage မှာတွေက smoke လုပ်တဲ့သူဒီ they don't have their potential size for the lung growth ပေါ့နော် they never perform at the full capacity သူတို့မှာဒီ lung growth ကကောင်းကောင်းမရဘူးပေါ့ငယ်ငယ်တွေက12နှစ်13နှစ်တည်းဆက်လက်တောက်နေ this happened because the lung of the young people are still growing and then the chemicals in the cigarette smoke slow down their lung growth ဒါလေးတစ်ချက်ပေါ့နော်နောက်တစ်ခုကသူတို့က in later life they can develop COPD ပေါ့နော် COPD လည်း
ကြီးလာတဲ့အခါမှာဖြစ်နိုင်ပါတယ်နောက်တစ်ခုက second hand smoking ပေါ့အဲ့တော့ second hand smoke ကလည်းအရေးကြီးပါတယ် second hand smoke ဒီသူက combination of the smoke from the burning end of the cigarette ဒါရဲ့ plus the smoke breathed out by the smoker ဒါတွေဒီ second hand smoke လို့ခေါ်ပါတယ်အဲ့တော့ second hand smoke ဒီလည်း more than 7,000 chemicals ပါတယ် hundreds are toxic and 70 can cause lung cancer သူလည်း risk free တော့မဟုတ်ပါဘူးအဲ့တော့ဒီ1964 Surgeon General's report မှာ 2.5 million deaths ပေါ့နော် adults တွေရဆိုလို့ရှိရင်သူတို့တွေကဒီ die because of the inhalation of the breathe second hand smoke ပေါ့နော်ဒါကြောင့်မလို့ second hand smoke ဒီ it is not a risk free ပါဒါကတော့ second hand smoke ကြောင့်ရတဲ့အလေးတွေပေါ့နော် mainly respiratory symptoms နော်including lung cancer ပေါ့ဒါတွေဖြစ်စေပါတယ်ဒါကတော့ other components of the cigarette smoke ပေါ့နော်ဒီခုနပြောတဲ့main carcinogen တွေအပြင်တခြားဟာတွေကလည်း potential mechanism of injury ဖြစ်စေနိုင်တယ်ပေါ့example ပြောရလို့ရှိရင် acrolein formaldehyde ခုနပြော hydrogen cyanide ဒါတွေအားလုံး oxidative injury to the epithelial lining cells တွေဖြစ်စေတဲ့အကြောင်းပြောထားတာပါဒါကတော့ 2013 ရဲ့ the big 5 global respiratory conditions ပေါ့နော်ဒုက္ခပေးနေတာ COPD asthma acute respiratory infection TB lung cancer စာရီအားလုံးဒီ smoking နဲ့ related ဖြစ်တယ်ဆိုတဲ့အကြောင်းလေးကိုပြောထားတာပါ and another thing is respiratory tract infection ပေါ့နော် respiratory tract infection ဒီ especially developing countries တွေမှာသူက leading cause of death ဖြစ်ပါတယ် especially သူ under 5 တွေကလေးတွေဒီမှာဆို respiratory tract infection ကအရေးကြီးပါတယ် especially infants and young children are especially susceptible for respiratory tract infection nearly 3 million children under 5 they died of pneumonia and lower respiratory infection ဒါတွေအားလုံးဒီ they all associated with the smoking ပါပဲဘာကြောင့်လဲဆိုတော့ lung defense ပေါ့နော် lung defense mechanism ပေါ့ we have a lung defense mechanism starting from the nose until the alveoli ပေါ့အဲ့တော့ in the nose မှာဆိုလို့ရှိရင်ကျမတို့မှာ nasal hair ရှိတယ် and convoluted passage of sinuses တွေရှိတယ် they protectပေါ့နော်ဒီ particles or bacteria virus entering into the respiratory tract and then coughing sneezing swallowing ဒါလည်းအလုံးက protective mechanism ပါ and mucociliary beating ကျမတို့ကဒီ distal ကနေပြီးတော့ဒီ towards the cephalic ဘက်ကို mucociliary beating နဲ့ mucus တွေကိုထုတ်ပေးနေခြင်းအပြင်ဒီခုနပြောတဲ့ particles တွေ virus bacteria တွေဖယ်ထုတ်ပေးပါတယ် inflammatory cells and alveolar နောက်ဆုံးမတားနိုင်လို့ရောက်လာရင်လည်း alveolar macrophage တွေကနေပြီးတော့ဖန်ဆွဲထားပြီးတယ်ပေါ့နော်အဲ့တော့ဒီ system အားလုံးဒီ host defense system အားလုံးဒီ smoking ကြောင့်ပြည့်ရပါတယ် chronic stimulation of the system by the tobacco smoking ကြောင့်မလို့ပျက်စီးပါတယ် so the increased production decreased clearance of mucus from the airway lumen airway မှာ mucus clearance မလုပ်နိုင်ဘူး and then cell တစ်ခုနဲ့တစ်ခုပိတ်ကျက်နေတဲ့ tight junction တွေအားလုံးပျက်စီးသွားပါတယ်ဒါကြောင့်မလို့ lost the epithelial barrier and then infiltration of the damaged tissue by cellular infiltration ပေါ့နော်ခုနပြောတဲ့ natural killer cells CD4 CD8 T cell B cell ဒါတွေအားလုံးကလည်း protective mechanism တွေနဲ့ဆောင်ရွက်ပေးပါတယ်အဲ့တော့ this is for innate immunity picture showing the innate immunity and adaptive immunity the innate immunity ကတော့ within hours မှာကျမတို့ respiratory tract တွေကိုရောက်လာတဲ့ bacteria virus particles ဒီအားလုံးကို mucociliary clearance နဲ့ epithelial barrier နဲ့ဖမ်းချုပ်ထားပါတယ်တားထားပါတယ် and hours to days ရောက်တဲ့အခါကျလို့ရှိရင်ကျမတို့ခန္ဓာကိုယ်ကနေပြီးတော့ B lymphocyte T lymphocyte ထွက်ပြီး antibodies formation တွေနဲ့ကျမတို့ဝင်လာတဲ့ဥစ္စာတွေကိုတိုက်ထုတ်ပေးပါတယ်အဲ့တော့ဒီ mechanism ပျက်စီးသွားတဲ့အခါမှာကျမတို့ infection ရပါတယ်အဲ့ထဲမှာ pneumonia ဒီ it is a well known independent risk factor for CAP ပေါ့နော် smoking ကြောင့်မလို့ရတယ်အဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်respiratory epithelium နဲ့ clearance of bacteria from the respiratory tract ကိုကျမတို့မလုပ်နိုင်တဲ့အတွက်ကြောင့်မလို့ပါအဲ့တော့ဒီ about 50% of the healthy adult patient with invasive pneumococcal disease ဒီဆလိတောက်တဲ့လူပါအဲ့တော့ဆလိတောက်တဲ့လူတွေ pneumonia ဖြစ်တယ်ပေါ့ဖြစ်ပါတယ်အဲ့တော့ကလေးတွေမှာဆိုလို့ရှိရင်လည်းပဲ higher risk of respiratory infection in children whose parents smoke and adult exposed to second hand smoke မိဘတွေဆလိတောက်တယ်ကလေးတွေမှာ respiratory infection ရတယ်ဒါကြောင့်မလို့က3 million deaths ပေါ့နော်တစ်နှစ်ကိုကလေးတွေသေဆုံးကြပါတယ် and smoking and pneumonia အတူတူပါပဲ adult patient တွေမှာwhen they got surgery ပေါ့နော် surgery ပြီးတဲ့အခါမှာ after surgery မှာ they tend to have the collapsed lung after undergoing surgery after anesthesia
အဲ့ဒီမှာ collapse lung တွေရပ်တတ်ပါတယ်။ဒါကြောင့်မလို့ pneumonia is the leading cause of childhood death worldwide and parental smoking is the known risk factor for childhood pneumonia. Under 5 တွေမှာပိုပြီးရေးကြည့်ပါတယ်။အိမ်မှာဆက်လက်တောက်တဲ့လူရှိလို့ရှိရင် under 5တွေက vulnerable ဖြစ်ပါတယ်။နောက်တစ်ခုကတော့ COPD ပါ။ COPD ကတော့အားလုံးသိပြီးသားပါပဲ။ prevalence of smoking ကလည်းများလာတယ်။ aging population ကလည်းများလာတယ်ဆိုတော့ကျမတို့ by 2030ပေါ့နော်ဒီအချိန်မှာဆိုလို့ရှိရင်တော့ smoking related deaths တွေဆိုလို့ရှိရင် COPD ကြောင့် death ဖြစ်တာဆိုလို့ရှိရင် 4.5 million လောက်ထိရှိမယ်လို့ project ရှိမယ်လို့မှန်းထားရပါတယ်တစ်နှစ်တစ်နှစ်ကိုအဲ့တော့ smoking either active or passive it is the most commonly cited risk factor for COPD ပေါ့ဒါကတော့အားလုံးသိပြီးသားဖြစ်ပါတယ်နော်အဲ့တော့ other form of tobacco cigars and water pipe ဒါတွေအားလုံးကိုလည်းဒါတွေအားလုံးဒီလေ COPD ဖြစ်ဖို့အတွက်ကို risk များပါတယ်အဲ့တော့ second hand smoking it also a major independent risk factor for COPD ပါပဲဒါကတော့ကျမတို့ COPD ပြောရင်အမြဲထည့်ပြောနေကြပါ risk factor for COPD မှာ cigarette smoke occupational dust environmental tobacco smoke ခုနပြောတဲ့ smoke ပေါ့နော် second hand smoke and indoor and outdoor air pollution on top of that the genes infection social economic status and aging population တွေကထပ်ပေါင်းလိုက်တဲ့အခါမှာ COPD ဖြစ်ဖို့အတွက် main ကတော့ cigarette smoking ပေါ့နော်အဲ့တော့ဒါလေးကြည့်မယ်ဆိုလို့ရှိရင်ဒီဘက်ကဒီ access လေးကတော့ FEV1 ပေါ့ကျမတို့အသက်25နှစ်မှာရှိတဲ့ FEV1 ပေါ့နော်အဲ့တော့ဒီပေါ်ဆုံးက line လေးကြည့်လိုက်မယ်ဆိုရင် people who never smoke or not susceptible to smoke တခါမှဆက်လက်မတောက်တဲ့လူတောင်မှပေါ့နော် FEV1 นี่အသက်25နှစ်မှာ100ဆိုရင်အသက်85နှစ်မှာတဖြည်းဖြည်းနဲ့ decline ဖြစ်တယ်ဒါသူ့တဘာဝပဲ decline ဖြစ်လာတယ်ဒါပေမဲ့ဆက်လက်တောက်တဲ့လူကတော့FEV1 တွေကျနေတယ်ဒါပေမဲ့ if they stop smoking at the age of the 50 years ဆိုလို့ရှိရင်သူ FEV1 တဝက်လောက်ကျန်နော်သူက65နှစ်မှာ stop လုပ်လိုက်တယ်ဆိုလို့ရှိရင်တော့သူ FEV1 ဒီ goal 4ပေါ့နော် disability ပေါ့လှုပ်လိုက်ရင်မောတယ်ပေါ့နော် disability တဲ့ကိုရောက်သွားပါတယ်ဒါပေမဲ့ deadline ကိုမရောက်သေးဘူးပေါ့လေ65နှစ်မှာရက်လိုက်လို့ဆိုတော့ဒါကတော့ဒီ FEV1 percentage နဲ့ဒီ timeline ပေါ့နော်ဒါလေးကို smoking ရဲ့ effect လေးကိုဆိုလိုတာပါဒါကတော့ respiratory epithelial lumen ပြပါတယ်ကျမတို့ဒီမှာဆိုလို့ရှိရင် normal airway ပါဒီမှာဆိုလို့ရှိရင်အထဲမှာ mucus ပေါ့နော် mucus plug ဝင်နေပါပြီဒါဆိုလို့ရှိရင် mucus plug နဲ့ inflammatory cells တွေအကုန်ဝင်နေပါပြီဒါဆိုရင်ကြာသွားပြီ narrow ဖြစ်သွားပြီ collagen deposition in the peribronchial space ပေါ့နော်ဒါကြီးဖြစ်လာပါတယ် centrilobular emphysema due to smoking နောက်တစ်ခုကတော့ asthma ပါ asthma ကလည်းကျမတို့ well known ပေါ့နော်အဲ့တော့ asthma ဖြစ်တဲ့အကြောင်းရင်းက နံပါတ်1ကတော့ genetic နံပါတ်2ကတော့ environmental ပေါ့အဲ့တော့ဒီ environmental factor တွေမှာတော့ဒီ smoking ကတစ်ချက်ပါဝင်ပါတယ်အဲ့တော့ဒီ smoking နဲ့ asthma မှာ especially ကလေးတွေပေါ့နော်ကလေးတွေမှာပိုရေးကြည့်ပါတယ်လူကြီးတွေမှာလည်းသူကတော့ direct smoke တော့ second hand smoke ခံရမယ်ဆိုလို့ရှိရင်လည်း they trigger the development asthma and exacerbation the symptom ကို exacerbate ဖြစ်စေပါတယ်နောက်တစ်ခုက asthma ရှိတဲ့လူကဆက်လက်တောက်နေမယ်ဆိုလို့ရှိရင်တော့ treatment ကို response လုပ်ခဲ့ပါတယ် response မလုပ်ပါဘူးနောက်တစ်ခုကကြတော့ lung function ကလည်းသူကအကျမြန်ပါတယ် they have accelerated decline in lung function ဖြစ်ပါတယ်အဲ့တော့ဒါတွေရတယ် the longer the duration of smoking the severe the symptom of asthma ဖြစ်ပါတယ်နောက်ကလေးပေါ့နော်ကလေးမှာဆိုလို့ရှိရင်တော့ parenteral smoking is a cause of asthma in children parenteral smoking ကအရေးကြီးပါတယ် smoking during pregnancy ကလည်းအရေးကြီးပါတယ် they increase the risk of asthma and ဝေးလာတဲ့ကလေးမှာဆိုလို့ရှိရင်တော့ exercise induced wheezing in the offspring ဒါကိုဖြစ်စေပါတယ် now childhood asthma and smoking အဲ့တော့ခုနပြောသလိုပါပဲ parents တွေက who parents are smoke ဆက်လက်တောက်မယ်ဆိုလို့ရှိရင်သူတို့ကလေးတွေမှာဆိုလို့ရှိရင် they have a twice as likely to suffer asthma ဖြစ်ပါတယ်အဲ့တော့ဒီ physician diagnosed asthma တွေတော်တော်များများဒီ common in the children who live with the smoker အိမ်မှာဆက်လက်တောက်တဲ့လူတယောက်ရှိနေတယ်အဲ့ဒီအိမ်ကကလေးက asthma ဖြစ်တတ်ပါတယ်အဲ့တော့ risk of asthma ဒီ household smoking လုပ်လို့ရှိရင်တော့ risk of asthma ကို 50% increase ဖြစ်စေပါတယ် especially children တွေမှာဖြစ်ပါတယ်နောက်တစ်ခုကတော့ the cigarette ပေါ့နော်နောက်တစ်ခုကတော့ e-cigarette ပါ e-cigarette ကတော့ဒီ cigarette နဲ့ဆက်နွယ်ပြီးတော့ပြောရတာပဲ e-cigarette ရဲ့ history လေးကတော့ဒီ e-cigarette တော့တကယ်တော့2003မှာတော့ Chinese pharmacist တယောက်ကနေစပြီးတော့လုပ်လိုက်တာပါ Southeast Asia မှာပေါ့နော် Asia မှာပေါ့သူကအဲ့ဒီ first generation e-cigarette ကိုစပြီးတော့ထွင်လိုက်တယ်ပေါ့နော်
piezoelectric element ကိုသုံးပြီးတော့သူကဒီ liquid ပေါ့ nicotine ပါတဲ့ liquid ကို vaporize လုပ်ပြီးတော့ဒီ propylene glycol solution နဲ့ vaporize လုပ်ပြီးတော့ရှူပြီးတော့သူက e-cigarette ကိုထွန်လိုက်ပါတယ်အဓိကကတော့သူကဆက်လက်ဖြတ်ဖို့ရည်ရွယ်ပြီးတော့သူ့အဖေက lung cancer နဲ့တည်သွားတဲ့အတွက်ကြောင့်မလို့သူကဆက်လက်ဖြတ်ဖို့အတွက်ကိုရည်ရွယ်ပြီးတော့သူက e-cigarette ကိုထွန်လိုက်တာပါအဲ့မှာ Southeast Asia မှာ2004မှာသူ့ရဲ့ Chinese market မှာသူစပြီးတော့ထိုးဖောက်နိုင်တယ်2007မှာသူက US market ကိုဝင်သွားတယ်2009နဲ့12 period မှာ e-cigarette sale ကတအားတက်သွားတယ်ပေါ့နော် 115% ထိတက်သွားတယ်ပေါ့နော်အဲ့တော့အခု2014ရောက်တဲ့အခါမှာ e-cigarette အသုံးပြုနှုန်းဒီတာမန် cigarette အသုံးပြုနှုန်းထက်တောင်များလာတယ်ဆိုပြီးတော့ယူဆကြတယ်ပေါ့နော်အဲ့တော့တကယ်တော့ e-cigarette ဒီ nicotine ပါတယ်သူ့မှာ artificial flavorings ပါတယ် solutions of propylene glycol vegetable glycerin ပါတယ် distilled water ပါတယ်အဲ့ဒါကိုသူက inhale aerosol ပုံစံနဲ့သူကလုပ်ထားတာပေါ့နော်ဒါကိုတောက်လို့ရှိရင်တော့ဆက်လက်ပြတ်မယ်ဆိုပြီးယူဆချက်နဲ့ဆက်လက်အစားထိုးလိုက်ကြတာပေါ့နော်အဲ့တော့ဒီကတော့လူငယ်တွေကြားထဲမှာတအားပြန့်နှံ့နေပါတယ်ဒါကြောင့်မလို့ဒါပေမဲ့ e-cigarette ကလည်း safe မဖြစ်ပါဘူး e-cigarette aerosol ကလည်း harmless မဖြစ်ပါဘူးဆိုတာကိုနောက်ပိုင်းတွေ့ရှိရပါတယ်အဲ့တော့ဒီမကြသေးမီပေါ့နော်ဒီ Layden et al က report လုပ်တာ US မှာ Illinois နဲ့ Wisconsin province တွေမှာဆိုလို့ရှိရင် patient presented with acute severe respiratory distress after using e-cigarette vaping products သူ acute severe respiratory distress ကိုရတာတွေ့ရပါတယ်တဲ့။ Now CDC ကလည်း August 2019မှာ 6 case cluster from the Utah မှာ 6 case cluster ကိုတွေ့တယ်။ e-cigarette သုံးတဲ့လူတွေအားလုံးဒီ heterogeneous collection of the pneumonitis pattern သူတို့မှာအားလုံးဒီ respiratory distress တွေရတယ်ကြည့်လိုက်မယ်ဆိုလို့ရှိရင် pneumonia ပုံစံမျိုးစုံနဲ့လာတာတွေ့ရတယ်တဲ့သူတို့ကြည့်လိုက်တော့ acute eosinophilic pneumonia organizing pneumonia lipoid pneumonia အထူးသဖြင့်ပေါ့နော် diffuse alveolar damage diffuse alveolar hemorrhage ဒါတွေအကုန်တွေ့ရတယ်ပေါ့နော် ARDS တွေတွေ့ရတဲ့အတွက်ကြောင့်မလို့ e-cigarette ကိုသူတို့ကအသုံးမပြုဖို့ပြောကြပါတယ်အဲ့တော့ e-cigarette ရဲ့ပုံစံလေးကတော့ဒါပါပဲဒီမှာဆို heating coil လေးပါတယ်ပြီးတော့ cartridge ထဲမှာဆိုကျမတို့ nicotine အရည်နဲ့တခြား flavor တွေကုန်ကြောထားတဲ့အရည်ပေါ့နော်ဒီကနေပြီးတော့ mouthpiece ကနေရှူရပါတယ်အဲ့တော့ e-cigarette liquid မှာလည်း at least 6 group of potentially toxic compound တွေပါတဲ့အတွက်ကြောင့်မလို့ဘယ်ဟာကို toxic ဖြစ်စေလဲဆိုတော့မသိဘူးဆိုတဲ့သဘောမှရှိနေပါတယ်ဘယ်ကို toxic ဖြစ်စေလဲမသိဘူးပေါ့နော်အဲ့တော့ဒီဟာလေးပြောရင်းနဲ့ပဲကျမpresentation ကိုဆုံးသတ်ပါမယ်အဲ့တော့ people who want a healthy lungs should not smoke and should avoid the exposure to secondhand smoke as well as the e-cigarettes ပေါ့နော်အဲ့လေးပြောရင်းနဲ့ပဲအားလုံးကျေးဇူးတင်ပါတယ်အကုန်လုံးပဲ Happy New Year ပါရှင် Thank you very much, Professor Naing. Naing presentation, yeah, the audience can have all sorts of smoking, yeah, basic, no, the smoking related side effects, the contents of that came from the cigarette smoking. Thoroughly cover and then to the smoking related diseases, actually, if you single out the one factor, no, the Korean factor, Korea single out smoking is the most important factor that can prevent many diseases in various aspects. Smoking လို့ပြောပါတယ်အဲ့တော့ဒီဒေါ်ရင်ပြောတဲ့ presentation ကို Thank you ပါဒေါ်နိုင်ပြောတာလေးကိုမှပြန်ပြောမယ်ဆိုလို့ရှိရင်တော့ဒီ smoking နဲ့ပတ်သက်တဲ့ basic knowledge တွေ smoking နဲ့မှာပါတဲ့ side effects တွေ carcinogens တွေတော်တော်များများ cover ဖြစ်သွားပါတယ်တကယ်ကိုပြည့်စုံပြောသွားပါတယ် and related diseases တွေနောက်သူ complications တွေပြောသွားတယ် Alright, if I have to quote something says in the WHO website ပေါ့နော်အဲ့ရပြောထားဆိုရင် if you single out one most important factor that can prevent many diseases and many etiologies and many cancers. Smoking is the very first one.
ဆေးလိပ်မတောက်ဘူးဆိုလို့ရှိရင်ဒီဆေးလိပ်လေးတစ်ခုကိုဖြတ်လိုက်တာနဲ့မတို့မှာရှိတဲ့ယောဂတွေအများကြီး cancer ဆိုလဲ15မျိုးပေါ့နော်တခြား related တွေ lipid တွေ atherosclerosis တွေ angiogenesis တွေအများကြီးကာကွယ်ပြီးသားဖြစ်သွားပါမယ်အဲ့တော့ thank you very much for giving that very precious presentation it's a really very good and then let me continue with the second speaker ဒုတိယ speaker Professor ဆရာဦးရဲထွန်းပါသူ့ဆရာဦးရဲထွန်းဆိုတာအားလုံးသိကြတဲ့အတိုင်း he is a really leading chest physician he's the head of the department of the University of Medicine 500 specialist hospital pediatric specialist မှာလုပ်နေပါတယ်ကိုရဲထွန်းက teaching အင်တန်ဝါသနာပါပါတယ်စပြီးတော့ဝန်ထမ်းဘဝရဲ့ teaching နဲ့စလိုက်တာအခုချိန်ထိ teaching he's a very dedicated teacher he wants to teach in all the possible way and he's also leading clinically as well as many other societies he's now the chairperson of the TB Society. He's now the project manager of the CO, the CRD project by the WHO. And then he's now really giving his full effort in writing the post-COVID respiratory management guideline, which is going to be published very soon from the MMHS website. So Kyaw will present smokers how to avoid smoking. I don't think that I'm a so he will deal with how to quit smoking and ways and means. Professor Yetton, please. ကျေးဇူးပါမဒီနေ့ကတော့ရှစ်ပတ်မှာဆရာမကြီးတော်ကြီးနိုင်လည်းပြောသွားပြီ smoking နဲ့ပတ်သက်တဲ့အကြောင်းအရာတွေတော်တော်လေးလက်ဆိုးတယ်ဆိုတော့အမှန်တော့အမကြီးတော်ရဲ့နာကျော်ကလည်း project manager CRT ဆို chronic respiratory disease project manager လုပ်တယ်ပြီးတော့သူငိမ့်စားယူရတဲ့ခါကျတော့ဆက်လုပ်တယ်ကျွန်တော်တို့ CRD လို့ခေါ်တဲ့ NCD အုပ်စုထဲမှာဆိုရှင် it's a one major risk factor smoking ပဲအမကြီးလည်းဆိုတော့ mention လုပ်သွားတယ်ဆက်လိပ်ကဖြတ်လို့ရှိရင်တော်တော်ယောဂတွေကောက်ွယ်နိုင်ကြအောင် risk factor prevention risk factor ကျွန်တော်ဟန်တားနိုင်တယ်ဆိုလို့ရှိရင်ဒါပေမဲ့အားလုံးသိကြတဲ့အတိုင်းပဲဆက်လိပ်ကမကောင်းမှန်းသိတယ်ဖြတ်လည်းဖြတ်ချင်ကြတယ်ဒါပေမဲ့ဖြတ်တာရောဘယ်လိုဖြတ်ကြမလဲဖြတ်တော့ခါခတ်သိမ်းအောင်မြင်ကြပါမလားအဲ့တော့ကြည့်လိုက်တဲ့ခါကျတော့ tobacco smoking ဆိုတာဘာလဲပေါ့နော် tobacco smoking ဆိုတာကိုပြန်ကြည့်လိုက်တဲ့ခါကျတော့ရွှေ့ရှင်ဒီ tobacco smoking ဆိုတာ lung behavior နော် lung behavior တခုပဲသူက lung လောက်ထားတဲ့ဒီဥစ္စာပေါ့ဥပမာဆိုလိုဒီမှာတယောက်ယောက်ကကိုကနေပြီးတော့ model ဖြစ်တဲ့တယောက်ယောက်ကစလိတ်တောက်တယ်အဲ့ဒါကိုလိုက်တောက်ချင်တယ်လိုက်တောက်တဲ့ခါကျလို့ရှိရင်အဲ့ပေါ်မှာဆွဲလန်းသွားတယ်ဆွဲလန်းသွားပြီးတော့ကျွန်တော်တို့ဒီစလိတ်ဆွဲခြင်းဆိုတာဖြစ်ပေါ်လာဒါပြင်စလိတ်တယ်မှာစောစောကဒေါ်ကြီးနိုင်လည်းပြောသွားတယ်လို့ပဲဘာလဲဆိုတော့ပါတဲ့ပစ္စည်းတွေရှိအဲ့တော့ secret addiction ဖြစ်လာတယ်အဲ့တော့ तू မတော့ရင်ဘာဖြစ်ဆိုတော့ physiological function abnormalities တွေပေါ်တော့ဒါ craving လို့ခေါ်တာပေါ့နော် craving တွေဖြစ်ပေါ်လာတယ်တောက်ချင်တဲ့စိတ်တွေ motivation တွေဖြစ်ပေါ်လာတယ်အဲ့မှာထပ်ပြီးတော့အဓိကပါဝင်တဲ့ nicotine ကကျတော့ dependence ဖြစ်လာတယ်အဲ့တော့ nicotine ကစောစောဒေါ်ကြီးနိုင်လည်း mention လုပ်သွားတဲ့အထက်မှာပါတယ် secret တွေမကဘူး nicotine delivery လုပ်တဲ့ system နဲ့ပါလည်းဖြစ်တော့ e-cigarette မှာလည်းပါတော့ဒါ nicotine dependence ဖြစ်ဒါဖြစ်ရင် smoking cessation ဆိုတဲ့ဥစ္စာယောဂတွေကိုကောက်ွယ်နိုင်တာတော့ဟုတ်ပြီဒါဖြစ်ရင်ကျွန်တော်တို့ဒီ smoking နဲ့ပတ်သက်လို့ကြည့်လို့ရှိရင်သူအဓိကဘာလဲဆိုရှင် premature death မှာအရင်နာမည်ကြီးဆိုလို့ဒီမှာတက်တန်းစီမနေရအောင်တက်တန်းစီမနေရဘူးဆိုတာဥပမာပြ60နေရမယ်လူက50နဲ့တေကုန်တယ်80 လောက်နေရမယ်လူက60နဲ့တေကုန်တယ်အဲ့ဒါ premature death တွေကတစ်ကမ္ဘာလုံးမှာဖြစ်တယ်အဲ့မှာစိတ်ဝင်စားဖွယ်ရာ study တစ်ခုလေးတော့တွေ့တယ်ဒါကြောင့်မို့လဲကျွန်တော်တို့ဒီ webinar လေးမှာကျွန်တော်တို့episode လုပ်ပြီးတော့ပြောချင်တယ်အဲ့ဒီမှာဘာလို့ဆိုရှေ့သူပြသူကတော့ physician အုပ်စုကိုလောက်ထားကြဒီ study က many physicians do not routinely apply the smoking cessation in the daily healthcare practice အလုပ်ပဲရှုပ်လို့လားပါလားတော့မသိဘူးအောက်မှာ reason တစ်ခုတော့ပြောတာတစ်ကဘာလဲဆိုရှေ့ time consuming ဖြစ်တယ်တခါကြောက်လို့ရှေ့ဒါကျွန်တော်တို့ respiratory physician တွေကတော့ဒါပါမဖြစ်မေးကြမယ်ရံပါရကလည်းကျွန်တော်တို့တောင်တစ်ခါကြလို့ရှိရင်မေ့သွားတယ်။ပြန်ဆက်လိတ်တောက်တလားတို့ဘာတော့တစ်ခါကြလို့ရှိရင်နည်းနည်းမေ့သွား။နောက်တစ်ခါဆက်လိတ်တောက်တယ်ပြန်ဖြစ်လိုက်ပါဗျာဆိုတဲ့ဥစ္စာလောက်ပဲတခုံပြောပြီးတော့သူ့အတွက်အချိန်မပေးနိုင်ဘူး။ it's a time consuming ဖြစ်တယ်။ဒါကြောင့်မို့လဲပေါ်တန်တန်လေးထားခဲ့ကြတယ်။နောက်တစ်ခါဘာလဲဆိုရှင် may jeopardize their relationship with the patient ဆက်ဆံရေးပြတ်သွားမှာဆိုတယ်။တော့ကြငါညညင်သွားမလားဆက်လိတ်ဖြတ်ခိုင်းလို့ဆိုအဲ့ဒါကိုဒီ study ကနေပြီးတော့တွေ့တယ်ပေါ့နော်။ Okay ဒါပြင် smoking cessation ဆိုတာ is the marathon is not the sprint ဒါတို့ပြေးရမှာမဟုတ်ပါဘူးတဲ့ဒါရှေ့သွားမယ်မာတို့ပြေးပွဲကြီးပါပဲတဲ့ရေရှေ့ပြေးရမယ်ပြေးပွဲကြီးပါ
through a US adapted spoke behavior or situation. So that do in a tempia dot through select out chini, Magoma dear, or select out check with Pitchen. At the watch of your lap Pitchen, because Nicola Chapu Josai. Josabi may, Omni the large or Jagai no Neneve, Omni. Now, Pubra to Yada, so that study Lube to a particular situation. 4 out of every 9 at that Osama. Yagano delusion, these are no winter loud of Shimabo. Through Heke profession and then that really, Salim Shabazu advised they may Yajahu that even the US. Because or Saligo Pete, Salip Shadaka, Jajana, Salip Shadazam, she, we don't know Jomatema, made in a Cuba. To go about to counseling, Salip Shabu counseling, solo di Mapazo, behavior, intervention, plus medication, FDA approved looked at medication. Ain't a good they chap Chadabuga, Salip Yamaquazo, Dime Chachala. Now, we look your shame. Salip Pachenaka, Piano Pachene, or Judo Josa Jarabo. Yanta Lydia, Salip sat out there. The Kanja Matin, or the Kanja Luna de Baduide, a Taka don't she navy, a Missile Taka Blau, such an issue, Bedonia Saddle, or Sunday de Saddle, Toka, Sunday de Adon, in the middle of Piata, cat Bible, no, around the mutilate. Ro, Salip Chayin, so the Doina Jota de Pyongyani, Pianyara, no? Have benefits Yame, respiratory benefits Yame, cardiovascular, cancer, reproductive, being a chainemia, the Ajuria, Yayala, Jerobama, Pesantera, Aturi, Tetulum, Select Chadanemia, Jaja Piana Lily, generally benefit ya, tell Lily. Have benefit, so the beauty quality of life Kauna Lime, be premature daddy, Jadalime, below your cardiac to the heart disease to Todori. မဖြစ်သေးရင်လည်းကောက်ွယ်ပေးနိုင်တယ်ဖြစ်ပြီးဆိုလို့ရှိရင်လည်းသူကရော့ကိုရော့သွားနိုင်တယ်လို့ပြောပါတယ်เนาะတခါကကြားလို့ရှိရင်ငါကွာစလိတ်တောက်တာကြာပြီကွာဘာမှဖြစ်ပါဘူးဖြတ်တော့လည်းဘာထူးမှလဲဆိုတာမျိုးတွေမဟုတ်ပဲနဲ့ဖြတ်ကိုဖြတ်ရပါမယ်လို့ပြောပါတယ် respiratory မှာဆိုတော့ဒါပြောလို့မကုန်တော့စောစောပြောတဲ့တော့ဒီတိုင်းပြောတဲ့အတိုင်းပဲချောင်းဆိုးတလိတ်ထွက်တခါကကြားလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်လည်းဟိုနေပြောတယ်လူနာတွေဒီချောင်းဆိုးတာတလိတ်ထွက်တာတွေကျွန်တော်တို့ဒီစလိတ်တောက်လို့ဖြစ်တာဆိုသူ့ရဲ့ argument တွေပြန်လာတယ် ဆရာကျွန်တော်ချောင်းဆိုးတလိတ်ထွက်တာအခုမှနှစ်ပတ်ပဲရှိသေးတယ်ကျွန်တော်ဆက်လိတ်တောက်တာ10နှစ်ရှိနေပြီဆိုတော့အဲ့တော့ကျွန်တော်တို့လည်းနည်းနည်းလေးသူ့ရဲ့ argument တွေနဲ့ပြန်ပြီးတော့ပြောနေရတာပေါ့နော်သူကတော့မဖြတ်ချင်တဲ့ဘက်ကဆိုတော့ဒီလိုပဲဟိုစင်ကြယ်လေးတွေပြီးတာပေါ့နောက်ဒီအောက်ကဥစ္စာတွေကလည်းအားလုံးသိကြတဲ့အတိုင်းပဲ bronchitis တွေဖြစ်တယ် COPD တွေဖြစ်တယ်နောက်ပြီးလို့ရှိရင် even the asthma လည်းဖြစ်တယ်လို့ပြောတယ် asthma ကိုဘယ်လိုကောက်ွယ်နိုင်တာလဲဆိုတော့ဟိုတခါကကြလို့ရှိရင် tradition နဲ့စဉ်းစားလိုက်လို့ရှိရင်တော့ asthma ကောက်ွယ်နိုင်ပါမလားဆိုတော့အမှန်ကောက်ွယ်နိုင်တယ်ဘာဖြစ်လို့လဲဆိုရင်စောစောဒေါ်ကြီးနဲ့တင်ပြသွားတဲ့အထက်မှာပါတယ် passive smoker နဲ့ပတ်သက်တယ်ညာတော့ပြကျွန်တော်စီမှာတော့ဒီဆက်လိတ်တောက်တဲ့မိမတွေဆက်လိတ်တောက်တဲ့ habit ကတော့နည်းနည်းနေသွားတော့ကိုဝင်ဆောင်တော့မှာဆက်လိတ်မိမကိုဝင်ဆောင်တော့မှာဆက်လိတ်တောက်ထားရင်အမေဆက်လိတ်တောက်ထားရင်သားသမီးတွေမှာ asthma ဖြစ်ဖို့ chance များတယ်ပြီးရင်အဖေတွေနော်ကလေးငယ်ငယ်လေးရှိတဲ့အခါမှာအိမ်တွင်းမှာဆက်လိတ်တောက်တဲ့အခါကျ passive smoker သဘောလိုဖြစ်ပြီးတော့ဒီကလေးတွေဒီကြီးလာလို့ရှိရင် asthma ဖြစ်တယ်ဒါကြောင့်ဆက်လိတ်ဖြတ်လို့ရှိရင်ဘာပဲဖြစ်ဖြစ် asthma ကိုလည်းကောက်ွယ်ပေးနိုင်တယ်အဲ့တော့ဒီမှာဆိုတော့ကျွန်တော်ပြောလို့ပဲအတိုးထည့်သားလိုမျိုးပဲတဖြည်းဖြည်းနဲ့ကိုနေဖြစ်လာတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမိနစ်20ဖြတ်လိုက်ပြီဆိုတော့တပြိုင်တည်း heart တို့ blood pressure တို့ကကျသွားတယ်တဲ့ heart rate တို့ blood pressure တို့ကကျသွား12နာရီလောက်ဖြတ်လိုက်ပြီဆိုရင်ကာဗွန်မိုနောက်ဆိုက်တို့ဘာတို့က normal level ကိုပြန်ကြောက်သွားတယ်တဲ့နှစ်ပတ်သုံးပတ်လောက်ဆိုလို့ရှိရင်ကျွန်တော်တို့ circulation တို့ lung function တို့က improve ဖြစ်လာတယ်တဲ့တလနဲ့6လအတွင်းမှာဆိုလို့ရှိရင်ဒီအဆုတ်အားပြန်ကောင်းလာတယ်တစ်နှစ်လောက်ဆိုလို့ရှိရင်ဒီနှလုံးရဲ့ဒီ circulation လေးတွေပို့ပြီးတော့ကောင်းလာပြီးတော့ကျွန်တော်တို့ heart attack တွေညော့သွားတယ်တဲ့9နှစ်ဆိုလို့ရှိရင်ကင်ဆာတွေတော်တော်များများတက်တာလာတယ်ပြီးလို့ရှိရင် cervical cancer လည်းတက်တာတယ်ပြီးရင်လေးဖြတ်တုံးလာတယ်10နှစ်ဆိုလို့ရှိရင်တချို့ကင်ဆာတွေပို့ပြီးတော့ပျောက်လာတယ်နောက်ပြီးလို့ရှိရင်15နှစ်ဆိုလို့ရှိရင်တဲ့ကျွန်တော်တို့ဒီ disease တွေရဲ့ဥစ္စာတွေကစလိတ်မတောက်ထားတဲ့ပုံစံမျိုးရဲ့ဥစ္စာတိုင်းကိုပြန်ရောက်သွားတာကိုတွေ့ရတယ်တဲ့အဲ့တော့လေးကိုနောက်တစ်ခါကျွန်တော်စောစောပြော premature death ဆိုတာလေးကိုကျွန်တော်ပြောချင်တာပါအသက်30မှာဖြတ်ရင်တဲ့10နှစ်အပိုနေရပါတယ်တဲ့အသက်40မှာဖြတ်ရင်9နှစ်တဲ့အသက်50မှာဖြတ်ရင်6နှစ်ပြီးရင်အသက်60မှာဖြတ်ရင်3နှစ်အဲ့ဒါကျွန်တော်ပြောချင်တာကအသက်60မှာဖြတ်လို့3နှစ်ပဲနေရတော့မှာပြောတာမဟုတ်ဘူးအသက်60မှာဖြတ်ရင်သူ့ရဲ့တက်တန်းဒီ80ရှိခဲ့မယ်ဆိုလို့ရှိရင်အဲ့သူ့ရဲ့တက်တန်း plus 9ဟိုနေပေါ့
3 နှစ်ကထပ်ပြီးတော့အပိုရတဲ့သဘောမျိုးပေါ့နော်60မှာဖြတ်လို့နောက်ထပ်3နှစ်ပဲနေရမယ်ဆိုတဲ့သဘောမျိုးမဟုတ်ဘူးเนาะတော့ကြအမှတ်မှန်သွားမှာဆိုတော့ပါကျွန်တော်ကိုယ်တိုင်လည်းအဲ့လိုပဲတွေးမိလိုက်တာလေးရှိတော့ပြန်ဖြည့်ရှင်းထားပြီတော့ဒါလေးနဲ့ဇရာလေးကိုကျွန်တော်တို့ပြထားတာလေးရှိတယ်ဒါအသက်30မှာဖြတ်ရင်10နှစ်လောက်မှဆိုလို့ရှိရင်ပိုရတယ်ဒီဥစ္စာတပြေးပြေးနဲ့ဆိုလို့ရှိရင်အသက်ကြီးမှဖြတ်ရင်တော့ဒါကတော့ life expectancy ကကိုယ်ကလည်းတပြေးနဲ့ဂိတ်ဆုံးကန်ကြီးရောက်ပြီဆိုတော့လေဘာပဲဖြစ်ဖြစ်တော့ဟိုတင်ပေါ့အပိုရတဲ့ဥစ္စာလေးကနည်းသွားတာပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်ဆလိပ်ကိုဖြတ်ပါလို့တိုက်တွန်းချင်ပါတယ်90ရာခိုင်နှုန်းကဆလိပ်ဖြတ်တယ်အဲ့ဒီမှာဆလိပ်ဖြတ်တဲ့နဲ့ပတ်သက်ပြီးတဲ့အခါကျအင်္ဂလိပ်စကားလေးတစ်ခုရှိတယ်ကိုတက်ကီလို့ခေါ်ပါတယ်ကိုတက်ကီဆိုတာကျွန်တော်ထင်တော့ jet စီကိုအေးစားတဲ့သဘောမျိုးဖြစ်တော့မနှစ်မြုပ်ချင်ဘူးပေါ့နော်အဲ့တော့မင်းဆလိပ်ဖြတ်ပြီးဆိုလို့ရှိရင်အဲ့လိုမနှစ်မြုပ်တဲ့ဥစ္စာတွေတော့ပေါ်လာမှာပဲဆိုတော့အဲ့သူတို့ရဲ့အနောက်တန်ကအတိုင်းဝဲမှာအဲ့စကားတော်တော်ခစ်စားတယ်နော်ဒါပေမဲ့ဆလိပ်ကိုဖြတ်နိုင်အောင်ကြိုးစားပေးရမယ်ဖြတ်ရင်လည်းကျွန်တော်တို့ healthcare professional တွေကဘလို့ကျွန်တော်တို့ကသူတို့ကိုကူညီပေးရမယ် program ကဘာလဲဆိုရင်အမှန်တမ်းပွင့်နေပြောလို့ရှိရင်ကျွန်တော်တို့ respiratory physician တွေကိုနိုင်တော့မှလေဒီလိုမျိုးဆလိပ်ဖြတ်တာကိုကူညီပေးပါဆိုလို့ရှိရင်ပြောတာဘလို့ကူညီရမလဲဆိုတာဟိုနေမဖြစ်ဘူးအဓိကတော့ counseling ဘလို့လုပ်ပေးရမလဲပြီးလို့ရှိရင် medications တွေဘလို့ပေးရမလဲဆိုတာ availability ပေါ်မှာလည်းမူတည်သူတို့နောက်တစ်ခုကနည်းနည်းလေးကိုတေးသေးချာချာပြောနိုင်တော့တဲ့ဥစ္စာမရှိတော့ကြောင့်ဒီ webinar လေးကိုတော့ကျွန်တော်တေချာလေးပြင်ပြီးတော့ကိုယ့်အတွက်လည်းကြိုးရှိနားထောင်တယ်လို့ကြိုးရှိအောင်တော့ကျွန်တော်စူးစမ်းထားတယ်ပေါ့အဲ့တော့ smoker တွေကိုပြန်ကြည့်လို့ရှိရင်100ရာခိုင်နှုန်းရှိရင်တဲ့ဆလိပ်ဖြတ်ပါလို့ပြောတဲ့ဥစ္စာ60ရာခိုင်နှုန်းကပဲမကြိုးစားဘူး40ရာခိုင်နှုန်းပဲကြိုးစားတယ်40ရာခိုင်နှုန်းကြိုးစားတဲ့အထက်မှာကြာနာဒါ behavior support နဲ့ medication နဲ့ကြာနာနီးစနစ်မှန်မှန်နဲ့ဆလိပ်ဖြတ်တာဒီ2ရာခိုင်နှုန်းပဲရှိတယ်တဲ့ medication နော်ကျွန်တော်တို့ခုဟိုစိတ်တောက်ပြီးတော့ဖြတ်မယ်ဆိုတဲ့လူတွေက19ရာခိုင်နှုန်းရှိတယ်တဲ့ဘာမှမလုပ်ဘဲနဲ့အလွတ်ဒီတိုင်းချတဲ့ကောင်တွေက19ရာခိုင်နှုန်းရှိတယ်ဆိုတော့အဲ့တော့သေးသေးချာချာကြာနာဖြတ်တာ2ရာခိုင်နှုန်းပဲဆိုရာခိုင်နှုန်းအတွန်နေတဲ့12လကြာသွားတစ်နှစ်ကြာသွားရင်တဲ့နော်15ရာခိုင်နှုန်းတော့ကတော့တော်တော်ပြတ်သွားပြီဒါတော်တော်ပြတ်သွားပြီ percentage များတာပေါ့နော်ကျန်တဲ့လူတွေတဲ့ percentage ပိုများတယ်ပြီးရင် short term ရော long term ရော retain ပြန်ဖြစ်နေတာစလိပ်ပြန်မတောက်တဲ့ဥစ္စာတွေကတော်တော်လေးညားတာကိုတွေ့ရတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဟိုဖြတ်မယ်ဆိုလို့ရှိရင်နီးစနစ်မှန်မှန်နဲ့ဖြတ်ရင်တော့ပို့ပြီးတော့ကောင်းတယ်အဲ့တော့ကျွန်တော်တို့ smoking strategy သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟိုကျွန်တော်တို့ဆရာဝန်တွေလုပ်တော့ individual ဆိုပေမဲ့လည်း public aspect ကနေလည်းကြည့်ရမယ်အဲ့ဒါ legislation လို့ခေါ်တဲ့ law တွေနဲ့လုပ်ထားမယ် mass media နဲ့လုပ်တယ်အခုလည်းကျွန်တော်တို့ဒီလုပ်ထားပါတယ် public ဘက်ကပြီးရင် individual ပြောမယ်ဆိုရင် behavior နဲ့ကျွန်တော်တို့ medications ပေါ့ဒါတွေကတော့ထုံးစံတိုင်းဒီ test တွေကိုမြင့်မယ်တို့ပြီးလို့ရှိရင်ဒီနေရာမှာ slate မတော့ရတို့เนาะတောက်ပြီး public နေရာတွေမှာမတော့ရတို့ပြောတယ်အဲ့ဒါတွေကလည်းလေကျွန်တော်ပြောပြမယ်ဟိုကျွန်တော်တို့က slate မကောင်းကျိုးတော့ရှိပြီဒီနေရာလုံးဝ slate မတော့လိုက်ပါနဲ့ဆိုလို့ရှိရင်အတင်းကြက်ထားလို့လည်းမရဘူးအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဟိုဒီအများနဲ့ဆိုင်တဲ့နေရာတွေမှာတော့မတော့ပါနဲ့ဒါပေမဲ့သူကသူတက်တောက်ဖို့လေးတွေတော့ပေးထားတယ်ဘယ်နိုင်မကန်ပါဆိုတော်တော်များများရှိပါတယ်ဟိုနေ US ပါရော UK ရောဂျပန်တို့ဘာတို့မှာလည်းရှိတယ် smoking area ဆိုမြန်မာနိုင်ငံတွေမှာလည်းအခုထားနေပါပြီလေရင်ကွင်းတို့ဘာတို့မှာဆိုလို့ရှိရင်အလုံးတွေ့ပါလိမ့်မယ် smoking area လေးဆိုပြီးတော့ထားပြီးတယ်နောက်တစ်ခုကဒီစလိတ်နဲ့ကြော်ညာနဲ့ပတ်သက်တဲ့ဥစ္စာ advertise လုပ်ခွင့်မပေးတာတို့ promotion လုပ်ခွင့်မပေးတာတို့ဒါတွေလည်းလှုပ်ဆောင်ထားတာပေါ့နော်အဲ့တော့ public ထဲမှာစလိတ်တောက်တာကိုဟန်တားလိုက်လို့ရှိရင်ကျွန်တော်တို့ second hand smoke လေးတွေတော်တော်ညော့သွားတယ်ဒါပေမဲ့အမှန်တမ်းပြောလို့ရှိရင်တိတိကျကျလိုက်နာမှုအားနည်းပါတယ်ကျွန်တော်တို့ society ကနော် even that စလိတ်တောက်ခြင်းကိုကျွန်တော်တို့ဆေးရုံဝင်ထဲမှာတော့တော်တော်ပြောယူပါတယ်နော်အဲ့တော့ပြောရတာလည်းခက်လန့်လိုက်ပဲတခါကျတော့ကိုတယောက်တည်းရှိလို့ရှိရင်တိတ်မပြောရဘေးနာလူတွေရှိမှပြောရတာပေါ့နော်ကိုရန်လောက်တော့မှလည်းဆိုတာmass media campaign တွေလည်းလုပ်ပေးရတယ် mass media campaign တွေမှာအခုဆိုလို့ရှိရင်ကျွန်တော်တို့ဒီစလိတ်တောက်ခြင်းပြပဲဟို MRTV တို့ဘာတို့ကလည်းပြပါတယ်စလိတ်တောက်လို့ရှိရင်လေဖြတ်သွားတာတို့သွေးကြောကျင်းသွားတာတို့ဘာလို့ရှိတယ်ပြီးလို့ရှိရင်စလိတ်ဘူးတွေမှာဆိုလို့ရှိရင်ဒါ ugly ဆံပွဲရပုံနေပေါ့နော်ဒါမဲ့လည်းပြောတာပါကျွန်တော်တို့ကလည်းကြည့်တော့တာ ugly ဆန်တာစလိတ်တောက်ချင်တဲ့ကောင်တွေကတော့စလိတ်တောက်တဲ့လူတွေကတော့အဲ့ပုံနဲ့မြင်လဲဝယ်တောက်တာပဲဆိုတာပဲနော်အဲ့ဒါတွေကတော့ဟိုဘာပဲဖြစ်ဖြစ်တော့တစ်ဖက်တစ်လမ်းကတော့နည်းနည်းလေးဟန်တားနိုင်တယ်လို့ယူဆတာပဲဒါတော့ public ပေါ့လူထုကိုလောက်တာတယောက်ချင်းကိုသွားတော့မယ်ဆိုရင်ကျွန်တော်တို့ behavior intervention ဆိုတာလောက်ရတယ် behavior intervention ဒီ5မျိုးလောက်ရှိပါတယ် brief advice interventions individual behavior interventions group behavior telephone counseling နဲ့ self help material ဆိုတော့ရှိတယ်အဲ့ဒါလေးတွေကိုကျွန်တော်တို့နည်းနည်းလေးဟိုဘာကောင်းမလဲ short point လေးတွေပြောမယ်ဆိုရင် brief advice intervention ဆိုတာအမှန်တော့ဘာမှမဟုတ်ခင်ဗျားဆက်လက်တောက်လား
နော်သူပြကျွန်တော်တို့ respiratory physician တွေအများဆုံးထိတွေ့မှာပဲခင်ဗျာ slate တောက်တယ်ဗျာခင်ဗျာအဲ့ဒါဆိုလို့ရှိရင် slate လေးဖြတ်ပါမကောင်းပါဘူးနော်ဆိုတော့ဒေါ်နိုင်ပြောသလိုကျွန်တော်တို့ဒီဟိုအများကြီးတော့မပြောပြန်ခင်ဗျာ slate တောက်ရင်ခင်ဗျာအခုအဆုတ်ပွားတာပေါ့အဆုတ်ကင်ဆာတွေဖြစ်လာမှာပေါ့အဆုတ်ပွားတာသူတိတ်မကြောက်ကင်ဆာဖြစ်မှာတော့ကြောက်တယ်ဒါပေမဲ့တချို့ကလည်းကင်ဆာဖြစ်မှာသာကြောက်တယ်ပြီးလို့ရှိရင်ပြန်တောက်တာပဲဆိုတာလေးတွေတော့ရှိတာပေါ့နော်အဲ့တော့အဲ့ brief advice intervention တွေကိုညာတော့ပြပါလဲဆိုရှင်ဒီ GB တွေကနေ advice လုပ်လိုက်လို့ရှိရင်လည်း40%ကနည်းနည်း response ရတယ်လို့ပြောတယ်အခု audience နားထောင်နေတော့ GB ဆရာမကြီးများသည်လည်းဘာပဲဖြစ်ဖြစ်အဲ့ဒါလေးကိုလေကိုယ့်ကို awareness လေးထားပြီးတော့တစ်ခွန်းနှစ်ခွန်းလောက်ကိုယ့်ရဲ့လူနာလေးတွေပြောလိုက်မယ်ဆိုရင်အာနိသင်လေးရှိမယ်လို့ယူဆပါတယ်အဲ့တော့အဲ့မှာ approach တစ်ခုနဲ့သွားမယ်ကျွန်တော်တို့ 5A approach နဲ့နောက်တစ်ခုကကြတော့ပါလို့ရှိရင် BBA ဆိုတဲ့ approach နဲ့သွားမယ်အဲ့ဒါက S ဟုတ်ပြီစလစ်ကိုတောက်တလားဘယ်တော့တောက်တယ်လဲဘယ်လောက်တောက်တယ်လဲနောက်ပြီးလို့ရှိရင် advice ဟုတ်ပြီဖြတ်ဖို့စဉ်းစားပါဖြတ်ပါဟုတ်ပြီ assess interest in the nicotine စလစ်ဖြတ်ဖို့စိတ်ဝင်စားသလား assist quite attempt နော်သူကိုဘယ်လိုကူညီပေးရမလဲ arrange follow up မှာစလစ်ဖြတ်သွားပြီလားပါလားဆိုတော့ကျွန်တော်ပြကျွန်တော်အဲ့မှာကြုံလို့ပြောလို့ရှင်လေကျွန်တော်တို့ဒါကျွန်တော်တို့ respiratory physician ဆိုတာကအဆုတ်ပွားယောဂ COPD နဲ့အများကြီးတွေ့အဲ့မှာဆိုရှင်အဖိုးကြီးတွေလဲလာတယ်အဖွားကြီးတွေလဲလာတယ်အဲ့မှာအဖွားကြီးတွေကပြောရတာနည်းနည်းလေးခက်တယ်ဆိုတဲ့ဥစ္စာကစလိပ်ဖြတ်ပါလို့ပြောရင်ပြီးလို့ရှိရင်တိတ်ပြီးတော့မပြတ်ဘူးနော်မပြတ်ဘူးဆိုတာကဘာလဲဆိုရှင်အဲ့မှာကျွန်တော်စဉ်းစားရင်နှစ်ခုပဲ point စာနှစ်ခုဝင်လာတာပေါ့နော်တစ်ခုကအဖိုးကြီးတွေကပြောတာနဲ့ကြောက်တာအကြောက်ကြီးတာလည်းပါပါနော်နံပါတ်2အစွဲလမ်းမကြီးတာလည်းပါပါအစွဲလမ်းမကြီးလို့လည်းဖြတ်လို့ဖြတ်ပြစ်လိုက်တာပေါ့တခါတည်းဆက်လက်တောက်တာအဖွားကြီးတွေကြတော့လည်းပြန်ပြီးတော့ကြည့်လိုက်တဲ့ခါကျတော့မကြောက်ဘူးနောက်တစ်ခုကအစွဲလမ်းကြီးလို့နော်ကျွန်တော်ဟိုနေ့ဖြစ်လို့ bias ဖြစ်လို့ပြောတာတော့မဟုတ်ဘူးကျွန်တော်လူနာ3ယောက်4ယောက်လောက်ရှိတယ်အဲ့ဒီမှာစလိတ်လုံးဝပြောတာပဲကျွန်တော်8ယောက်တော့နေ့အားနာလို့ဟုတ်ကဲ့ဆိုနောက်သားသမီးတွေပြောတာတော့အဲ့လိုပဲပြန်တောက်နေကြတာဆိုတာအဖိုးကြီးကတော့ဒီပြောလိုက်လို့ရှိရင် tick နဲ့ပြတ်ကြတာများဒါကတော့ကျွန်တော်တို့ goal တွေကဥစ္စာလေးပေါ့နော် X နော်စလိတ်ဖြတ်ထားလားစလိတ်တောက်လားဘယ်လောက်တောက်တယ်လဲဒါတွေကိုမေးတယ် advice စလိတ်ဖြတ်ပါလို့အကြံပြုတယ်နော်တေးသေးချာချာပြောဖို့လိုတယ်ခင်ဗျာစလိတ်ဖြတ်ခြင်းလည်းဖြတ်ဖို့ဗျာဆိုအဲ့လိုမျိုးမဟုတ်ပါဘူးခင်ဗျာစလိတ်ဖြတ်ကိုဖြတ်မယ်ဆိုတဲ့တိကျလေးပြောဖို့လိုတယ်ပြီးလို့ရှိရင် assess စလိတ်ဖြတ်ခြင်းတလားမဖြတ်ခြင်းဘူးလားဆိုတာတော့သူ့ကိုတော့မေးရမှာပေါ့နော်ဒါပေမဲ့မေးမယ်ကိုယ့်ဘက်ကတော့စလိတ်ဖြတ်ခြင်းအောင်တော့နည်းနည်းလေးလှုပ်ဆော်ပေးရမှာပေါ့ပြီးရင်စလိတ်ဖြတ်မယ်ဆိုလို့ရှိရင်ဘယ်လိုဖြတ်မှာလဲကဲဖြတ်ပြဆိုအမှန်တော့ကျွန်တော်တို့အခုခက်တီတီနဲ့ဒါပြောနေတာဒါတွေအခုကျွန်တော်တို့ webinar ကြည့်ပြီးသွားတဲ့ခါကျလို့ရှိရင်ကိုယ့်ကိုလိုအပ်ချက်တွေလည်းတော်တော်များတာပဲကြည့်လိုက်ခင်စလိတ်ဖြတ်ပြဆိုဟုတ်ပြီကျွန်တော်တို့တခါကြပြန်ပြီဆရာစလိတ်ဖြတ်တဲ့ဆေးရှိလားဆိုမရှိဘူးပေါ့နော်ကံကောင်းလို့တော့အခုတော့ model pharma နေပြီးတော့တွင်းတဲ့အတွက်ကြောင့်မလို့တော့အခုတော့တုံးလို့ရလာပြီပေါ့နော်အရင်တော့လည်းရှိခဲ့တယ်အမှန်တိုင်းပြောလို့ရှိရင်ကျွန်တော်တို့ပြီးခဲ့တဲ့9နှစ်တို့10နှစ်တို့နောက်လာမဲ့နေ့တွေမှာပြဿနာဘာလဲဆိုရင်အဲ့ဒီလူနာတွေကလာပြီးတော့ complaint တက်တယ်ဆရာရဲ့ကျွန်တော်တို့ကစလိတ်ပဲပြန်တောက်လိုက်တယ်ဘာလို့ဆိုလို့ရှိရင်စလိတ်ဖြတ်တဲ့ဆေးကိုသွားဝယ်တဲ့အခါကျတော့သူတို့ကပိုဈေးကြီးနေလို့ဆိုတော့ကျွန်တော်တို့ကစလိတ်ပဲကျွန်တော်တို့ပြန်တောက်လိုက်ပါတယ်လို့ပြောတဲ့အတွက်လည်းရှိနော် arrange လုပ်ပြမှာအဲ့တော့ကျွန်တော်တို့ကဒီဇာတ်လေးကပို့ပြီးတော့ကောင်းတယ်ဒါ primary care physician clinician တွေအတွက်အရန်ကောင်းပါတယ်မေးပါစလိတ်တောက်သလား okay တောက်တယ်ဟုတ်ပြီကျွန်တော်မတောက်ပါဘူးဒါမှမဟုတ်လို့ရှိရင်ဖြတ်ထားပါပြီcurrently တောက်နေတယ်ဆိုလို့ရှိရင်ဖြတ်ဖို့အတွက်အကြံပေးပါဟုတ်ပြီသူတကယ်တမ်းဖြတ်ပြီလားဟုတ်ပြီ willing to quit ဖြတ်ပြီးသားဆိုလို့ရှိရင်လည်းပြန်မတောက်အောင်ကျွန်တော်တို့ဟန်တာမယ်ပြန်တောက်စီမဲ့ challenge တွေပါရှိလဲဆိုတာလည်းကျွန်တော်ကြည့်အောင် okay ဟုတ်ပြီဖြတ်ဖို့လည်းဝင်နေဖြစ်တယ်ဆိုလို့ရှိရင် quit လုပ်ဖို့အတွက် attempt လုပ်ဖို့အတွက်ကျွန်တော်တို့ကကူညီပေးရမယ်ပြီးလို့ရှိရင်ကျွန်တော်တို့ motivation ပေးရမယ်ဖြတ်နိုင်အောင် motivation ပေးရမယ်ပြတ်ပြီးသားလူကိုလည်းကျွန်တော်တို့ကပြန်ပြီးတော့မတောက်အောင်ကျွန်တော်တို့ကပြန်ပြီးတော့လုပ်ပြရမယ်ပြီးလို့ရှိရင်အများတန်း follow up မှာမေးပေးရတယ်เนาะကျွန်တော်လည်းမေးတော့စူးစမ်းမေးပါတယ်မေကြီးစလိတ်တောက်သေးလားเนาะမတောက်ဘူးမတောက်တဲ့အမေကြီးချွေးပြန်ထားနေပြီတောက်တဲ့ထင်းနေဆိုတော့နောက်ကသူ့သမီးကလက်ဟန်ချီနေတယ်လုပ်ပြတယ်ပြန်တောက်နေပြီဆိုเนาะအဲ့လိုမျိုးလေးတွေလည်းကျွန်တော်တို့ဒီ arrange for follow up လေးတွေမှာပြန်လုပ်ဖို့လိုတယ်နောက် advice တခုကတော့ပို့ပြီးတော့နည်းနည်းလေးပို့ပြီးတော့ဒီဖြစ်တယ်ဟိုက 5A ဒီကောင်ကကျတော့ 3A နဲ့တွားမယ်เนาะ 3A နဲ့တွားမှာကျတော့ useful tool လို့ပြောပါတယ်အဲ့တော့ select တောက်တလားเนาะ block တောက်တလဲ X လုပ်မယ် advice လုပ်မယ်ပြီးလို့ရှိရင် X လုပ်မယ် 3A နဲ့တွားတယ်
အဲ့ဒါ less than 1 minute ပဲလို့ပြောတယ်10 minute ဥစ္စာနဲ့ပြောတယ်အခုလဲဆရာမတို့အခုဘာဖြစ်ဒီကုမ္ပဏီကနေပြီးတော့ဒါ nicotine replacement လေးတွင်းလာတဲ့ကြောင့်ဘာပဲဖြစ်ဖြစ်ဆရာတို့ဒီ behavior intervention plus medication လေးနဲ့နှစ်ခုပေါင်းလာတဲ့ option လေးတော့ရလာပြီလို့ထင်ပါတယ်အဲ့ဒါက behavior intervention ကိုသွားတာအဲ့ဒီမှာစောစောပြောတဲ့ step 1မှာ X လုပ်မယ် step 2မှာ advice ပေးမယ် step 3မှာ X လုပ်မယ် X လုပ်လို့ရှိရင် refer to the stop smoking service ကိုတော့ဒီမှာတော့မရှိဘူးဘာပဲဖြစ်ဖြစ်ကိုလူနာတော့ကိုနိုင်အောင်ထိန်းပြီးတော့ဖြတ်ဖို့အတွက်ကတော့ကျွန်တော်တို့စူးစမ်းပြရအောင် individual behavior counseling အဲ့ဒါကြတော့ကျွန်တော် BCC လို့ခေါ်တာပေါ့နော် BCC လို့ခေါ်သူကဘာလဲဆိုရှင်သူကကြတော့နည်းနည်းလေးပိုသိစိတ်ပါတယ်ကျွန်တော်ထင်တယ်ဟိုဆရာဝန်တိုင်းတော့လုံနိုင်တယ်ဒါပေမဲ့ဟိုနည်းနည်းလေးဟို communication အပိုင်းရောက်သွားတဲ့အတွက်ကြောင့်မလို့အဲ့ဥစ္စာတွေကိုတော့ special training လေးပါလေးပေးပြီးတော့မှလုပ်တာပို့ပြီးတော့ကောင်းတယ်ဥပမာအဖြစ်ဆိုလို့ရှိရင်ကျွန်တော်တို့ HIV တို့ဘာတို့စပြီးတော့ပေါ်လာတဲ့ခါကျတော့ public health aspect ကနေတော့ condom သုံးတဲ့ဥစ္စာတွေကို BCC နဲ့ပေးပြီးတော့လုပ်တဲ့ဥစ္စာမျိုးပေါ့နော်အဲ့ဒါမျိုးတွေရှိတာပေါ့အဲ့တော့ဒီမှာကြည့်လို့ရှိရင်ကျွန်တော်တို့ behavior change communication ဆိုတာ pre contemplation ဆိုတာဒါဘာမှမစဉ်းစားသေးဘူးဆက်လက်တော့ငါဘာမှလည်းမဖြစ်ဘူးအရင်ကလည်းတောက်တယ်ခုတပါမဖြစ်ဘူး contemplation နည်းနည်းလေးကြောက်လာပြီအခုဒေါ်ရီနိုင်ရဲ့ webinar ကိုနားထောင်လိုက်တဲ့အခါကျတော့နည်းနည်းလေးကြောက်သွားပြီဟုတ်လားဆက်လက်ပြတ်တော့ဖြတ်မှဖြစ်မယ်ဆို contemplation ငါဖြတ်မှဖြစ်မယ် preparation ပြင်ဆင်လာပြီကဲဖြတ်ပြီးဖြတ်တော့မယ် intervention တွေလုပ်ရတော့မယ်ပြီးဖြတ်ပြီးဝိုင်းပြန်မတော့ဖို့အတွက် maintenance လိုပါတယ်ပြီး relax တွေတိတ်ဖြစ်ပေါ်လာပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ပြထားတယ်နော်မစဉ်းစားသေးဘူး pre contemplation မှာပြီးလို့ရှိရင် contemplation ရလာလို့ရှိရင်စဉ်းစားပြီးစလိပ်ဖြတ်ဖို့အတွက်စဉ်းစားပြီးလို့ရှိရင် preparation လုပ်ရတဲ့ပိုင်းကြလို့ရှိရင်ကျွန်တော် target တွေလေကဲမေးရေ8တစ်ပတ်လောက်တော့ဖြတ်မှာလားဒါမှမဟုတ်မနေ့ပြန်လောက်တော့ဖြတ်လိုက်မလားဒါမျိုးတွေပေါ့နော်ပြောရတာပေါ့ action pharmacotherapy စရတော့မယ် maintenance now relax မဖြစ်အောင်ထားအဲ့ဒါကိုကျွန်တော်တို့ကတေချာလုပ်နိုင်ရင်လေကျွန်တော်တို့သူတို့ရဲ့အားကိုကျန်တဲ့လူနာတွေကိုကျွန်တော်တို့လုပ်လို့ရတယ်အဲ့လူနာတွေဒါလင်းတကယ်စလိပ်ပြတ်သွားခဲ့လို့ရှိရင်လေကျွန်တော်တို့အခုဈေးကန်းကိုလာတော့ထိုင်ဆောင်နေရင်သူတို့ကဘာခေါ်မလဲဟိုနင်းပေါ့ကျွန်တော်တို့ promoter သဘောမျိုးပေါ့သဘောမျိုးဖြစ်သွားကျွန်တော်စလိပ်တောက်တော့ဗျာချောင်းနေကနဆိုတော့တလိပ်ထွက်တယ်ဗျာအဆုတ်တွေကလည်းမကောင်းဘူးဗျာအခုစလိပ်ဖြတ်သွားတာ6လရှိသွားပြီကျွန်တော်တို့တော်တော်လေးကောင်းတယ်ဆိုတော့အဲ့မှာဟိုဘာခေါ်မလဲဈေးကန်းမှာစောင့်နေနေပြောပြီးဆိုလို့ရှိရင်အဲ့ဒါဆရာဝန်ပြောတာတွေကိုလူနာတွေကပို့တော့ဘယ်နည်းဖြစ်တယ်ဒါပေမဲ့ခက်တာဒီကိုဗစ်ကာလကြီးမှာလူကစုလို့မရတော့အဲ့ဒါကတော့နောက်ကိုဗစ်ပြီးသွားတော့မှာပဲပြန်စလို့ရမှာဖြစ်တယ်နော်အဲ့ဒါအဲ့လိုမျိုး promoter လေးနဲ့တော်တော်လေးပို့အဆင်ပြေတယ်ပေါ့နော် group ကလည်းအဲ့ဒါပါပဲ group ကလည်း small group လေးဖွဲ့ပြီးတော့ကျွန်တော်တို့ဒီ behavior therapy နဲ့နောက်တော့မင်းတို့ကဘာဆေးသုံးလဲကွာငါတို့ကဘာဆေးသုံးလဲဆိုတာဟိုနဲ့ဖြစ်တယ်အမှန်တိုင်းပြောလို့ရှိရင်လေဆက်လက်ဖြတ်တဲ့ဥစ္စာတော်တော်ရမ်းရေးကြည့်တယ်ကျွန်တော်အသိတယောက်ကပြောတယ်နော်ဟိုဘာပြောလဲဆိုရင်အဲ့ဒါဆက်လက်ဖြတ်တာအရန်ရေးကြည့်တယ်ကျွန်တော်ဖြတ်တော့ကဆိုလို့ရှိရင်လည်းကျွန်တော်တိတ်ပြီးတော့စိတ်တွေကကြောက်ဖြတ်ဖြစ်ပြီးတော့လူတော့တက်ချင်တဲ့စိတ်တွေပေါ်တယ်တဲ့အဲ့လိုအထိဖြစ်တဲ့ဥစ္စာမျိုးတွေလည်းရှိအဲ့လိုမျိုးတွေကြတော့ group နဲ့လုပ်တဲ့အခါကြလို့ရှိရင်ကျွန်တော်တို့ပို့ပြီးတော့ငါဒီလိုခံစားရတယ်သူဒီလိုခံစားရတယ်ဒါလေးတွေရှိတာပေါ့နော်အဲ့ဒါလေးတွေနဲ့ဆိုတော့ပို့ပြီးတော့ effective ပို့ဖြစ်တယ်telephone counseling လေးတွေလုပ်တယ်သူတို့က hotline လေးတွေပေးထားတော့ဗောနော်သူတို့ကဆို free line လေးတွေပေးပြီးတော့ကျွန်တော်ဆက်လက်ဖြတ်ချင်လို့ပါလို့လုပ်တယ်ဒါပေမဲ့ဒီခေတ်ကြီးမှာတော့ line phone တွေသိမ့်မဲ့သုံးတော့ဘူးဆိုတော့ကြတော့ smartphone တွေသုံးကြတယ်ပြီးလို့ရှိရင် internet access လေးတွေနဲ့ text message လေးတွေနဲ့လုပ်တဲ့ဥစ္စာမျိုးတွေရှိတယ်အဲ့ဒါလေးတွေနောက်ကျရင်ကျွန်တော်ဟိုတင်ပေါ့ဟို slide တစ်ခုတော့ပြတာအဲ့ဒါဘာလို့ဆိုလို့ရှိရင် digital quick do လို့ခေါ်ပါတယ်ဒါလေးတွေနဲ့ကျွန်တော်တို့ကဟိုနဲ့လုပ်လို့ရသူရဲ့ application လေးတွေကိုနှိပ်ပြီးတဲ့အခါကျအဲ့ application မှာလုပ်ပြီးတော့ဆက်လက်ဖြတ်ဖို့လိုတယ်ဆက်လက်ဖြတ်မလားဘယ်တော့ target date လဲပြီးလို့ရှိရင်ဆက်လက်ဖြတ်ရင်ဘာတွေကိုပြင်ဆင်ထားမလဲဒါလေးတွေကိုကျွန်တော်တို့သွားမှာဖြစ်ပါတယ် sub hair material တွေကတော့ဒါတွေကတော့အားလုံးကျွန်တော်တို့ပြထားတဲ့အတိုင်းပဲဒါတွေကတော့ pamphlet တွေပေးတာပေါ့ဆက်လက်ကိုဖြတ်ကြပါဆက်လက်ဖြတ်ခြင်းအပြည့်ပါကျွေးကျွစုတွေရှိတယ်လဲဘလို့ဖြတ်မလဲနောက်ပြီးတော့ဖြတ်ပုံဖြတ်နည်းဒါလေးတွေကိုကျွန်တော်တို့ video record လေးနဲ့လုပ်ပြီး pamphlet တွေဝေပေးတာပေါ့အဲ့ဒါတွေကကျတော့ target population ကပို့ပြီးတော့အာနိသင်ပို့ရှိတယ်လို့ပြောတယ်သူတို့နိုင်ငံမှာတော့ကိုဝင်ဆောင်အမျိုးသမီးတွေဆက်လက်တောက်တာများကြလာတော့မသိကိုဝင်ဆောင်အမျိုးသမီးတွေဆက်လက်ဖြတ်ဖို့ကလည်းသူတို့မှာတော်တော်အရေးကြီးဒါပို့အရေးကြီးတယ်ဘာလို့ဆိုရင်ဝေးလာမဲ့ younger generation မျိုးဆက်သစ်ကလေးတွေမှာယောဂမပါလာအောင်အတွက်အရင်ရေးကြည့်အဲ့တော့ကျွန်တော်တို့ဒီနေ့ main ဖြစ်တဲ့ pharmacotherapy ဝင်လာပြီ behavior intervention ပြီးတော့ pharmacotherapy မှာ mainly အဖြစ်3ခုရှိပါတယ် nicotine replacement therapy
ပြီးရင် Bernie Klein ဆိုတာရှိတယ် Pupil Privilege အမှန်တိုင်းပွင့်နေပြောလို့ရှိရင်ဒီအောက်ကနှစ်ခုဒီအရင်တော့ကကျွန်တော်တို့မြန်မာနိုင်ငံမှာဝင်ခဲ့ပြီးသွားပြီဝင်ခဲ့ပြီးသွားပြီကျွန်တော်စောစောပြောသလိုပဲနည်းနည်းလေးအခက်အခဲလေးတွေရှိသွားတယ်ပေါ့နော်အဲ့တော့ကျွန်တော်ရွေးတော့မယ်ဆိုလို့ရှိရင်အရင်တော့ကသူ pharmacotherapy ဘာတွေနဲ့လုပ်ဘူးတလဲ cause and convenience အဲ့ဒါကြောင့်မလို့ကျွန်တော်ပြောတာ cause and convenience သူကဘယ်လောက်ထိဈေးကြီးတယ်လဲ convenience ဘယ်လောက်ထိရှိတယ် adherence ဘယ်လောက်ထိလုံနိုင်တယ်လဲ adherence ဆိုတာတရားလောက်လုပ်ပြီးတာနဲ့ပြီးသွားပြီလားနောက်ပြီး prescription medicines or the over the counter medications တဲ့ကျွန်တော်ထင်တယ်ဒီ model pharma အတွက်တဲ့ Los Angeles ကတော့ OTC ထဲမှာပါတယ်သူက OTC ထဲမှာဆိုတဲ့အတွက်ကြောင့်မလို့သူတို့ရဲ့ guideline လေးကိုတော့တေချာလေးလိုက်နာမယ်ဆိုရင်တော့မဆိုဘူးပေါ့နော်ပြီးရင်သူ့ကို potential adverse effects တွေအကြောင်းပြောရမယ် potential drug interaction တွေအကြောင်းပြောရမယ်ပေါ့အဲ့မှာကကျွန်တော်တို့ကသူ့ကိုကြည့်လိုက်တဲ့ခါကျလို့ချင်းဟိုအဲ့ရထားလိုက်တာနဲ့ဖွာခြင်းနဲ့လူလားဒါမှမဟုတ်လို့ရှိရင်တနေ့ကို secret ဘယ်လောက်တောက်တယ်လဲပြီးလို့ချင်း secret မတောက်ရရင် craving တဲ့ဟိုချင်းချင်းတက်တဲ့ withdrawal symptom တွေဘယ်လောက်တိရှိတယ်လဲဆိုအဲ့ဒါကိုကြည့်လိုက်တဲ့ခါကျလို့ချင်းကျွန်တော်တို့ကျွန်တော်တို့ဟိုနိုင်ဝက်တောက်ချင်တနေ့ကို10လိပ်လောက်တောက်တယ်မတောက်ရဆိုရင်နည်းနည်းရင်းထတယ်လို့မျိုးပုံစံမျိုးဖြစ်လာနော်အမှန်တမ်းပြောတာပါကျွန်တော်တို့တော်တော်များ including ကျွန်တော်တို့အပါဝင်အကုန်လုံးကဒါဟိုတင်းအောင်ဒါကျွန်တော်တို့ Facebook တော်တော် addict ကတော်တော်ဖြစ်နေပြီဆိုနော်အဲ့တော့ဟို Facebook နဲ့တော့မျက်နှာတစ်တဲ့လူတွေရှိတယ်ဆိုတော့ကျွန်တော်တို့ဟိုသူကဘာဆိုတာတော့ပေါ်မလားဆိုတာဖြတ်ဖို့မစဉ်းစားတာပေါ့နော်ကိုယ့်ကိုယ်လည်း Facebook နဲ့မြင်ရတဲ့ဒီလေးကိုပြန်နည်းနည်းလေးတော့ဟိုချင်းစာနိုင်မယ်ပါတယ်အဲ့တော့ဖြစ်ဖြစ်ဒီ review လုပ်ရမယ်connection ပြတ်သွားဟုတ်နော်ရโอเคဒီမှာမတက်သေးဘူးဒီမှာပြန် share ရမယ်တင်တယ်ပြန် share ရမယ်အေးဟုတ်တယ်အေးခုန slide share ရနေတယ်မဟုတ်ဘူးငါ zone နဲ့မဝင်သေးဘူးဖြစ်နေဟော zone နဲ့ဝင်ပြီပြန် share ဒီကကြာပါနဲ့ဒီကကြာ okay sorry နော်ဟိုဆိုတော့နည်းနည်းလေးဟိုနေ line ပြတ်သွားပုံရပါတယ်အဲ့တော့ nicotine replacement therapy မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ use of the pharmacotherapy ဘယ်လိုသွားမလဲဘယ် option ကိုရွေးမှာလဲเนาะဒီလိုဆိုရှင်ဒီ effectiveness clinical suitability patient preference ကိုရွေးဖို့လိုတယ်နောက်တစ်ခုကဘာလဲဆိုရှင်အဓိကအကြဆုံးဒီဘာလဲဆိုရှင်ဒီဆေးတွေလုံလိုက်လို့ရှင်ဆက်လက်တောက်ချင်တဲ့စိတ်ကိုပဲကြောက်အောင်လုပ်တာဆက်လက်ကြီးလုံးဝပြတ်သွားအောင်လုပ်လို့မရဘူးဆိုတာအရင်ကြီးတယ်เนาะအဲ့ဒါလေးကနောက်တစ်ခုကဒီဆေးတွေမှန်သမျှလုပ်လို့ရှင် counseling နဲ့အမြဲတမ်းတွေ့ရမယ်ဆိုတာပါပြီးเนาะအဲ့တော့ကျွန်တော်တို့မှာပြဿနာဘာဖြစ်လဲဆိုရှင် counseling ကကောင်းကောင်းမရှိဘူးကျွန်တော်တို့ကဆေးတွေပဲ prescribe လုပ်ပြီးလုပ်တဲ့ခါကျတော့ကျွန်တော်တို့ဒီ quitting rate ဆိုတဲ့ဥစ္စာနေတာပေါ့နော်အဲ့တော့ nicotine replacement therapy အဓိကအကြဆုံးကဘာလဲဆိုရှင် craving တောက်ချင်စိတ်နဲ့ withdrawal symptom တွေကိုနည်းအောင်လုပ်ပေးတဲ့ဥစ္စာဒီဟုတ်ဖြစ်တယ်အဲ့တော့ nicotine replacement therapy တွေက nicotine တွေကို slower rate ပြီးလို့ရှင် lower dose နဲ့လွှတ်ပေးရနော်အဲ့ဒါလုံးဝကြီးဟိုတဖြည်းဖြည်းနဲ့သူကမြင်းပြီးတော့ပေးတဲ့သဘောမျိုးပါပဲဒီစလိပ်ပါတဲ့ဒီ nicotine content အများကြီးနဲ့ rapidly တော့ပေးတာတော့မဟုတ်ဘူးပေါ့နော် nicotine replacement မှာအဲ့တော့ဘယ်လိုလူတွေက clinical suitability ရှိလဲဆိုရင်အားလုံးကတော့ suitability ရှိပါတယ် including adolescents အဲ့မှာ nicotine replacement therapy ကို patch နဲ့နောက်တစ်ခု order နဲ့တွဲသုံးမလားဆိုတာလည်းသုံးလို့ရတယ်နောက်ပြီးလို့ရှိရင်အဓိကက nicotine replacement therapy က recently cardiovascular event ရှိတဲ့လူတွေကတော့နည်းနည်းသတိထားဖို့လိုပါတယ် AMI တွေပါရှိခဲ့တဲ့လူတွေပေါ့နော်ဟိုကျွန်တော်ထင်ပါတယ်သူကပြောတာပါ AMI ရှိခဲ့လို့ရှိရင်လည်းကျွန်တော်ထင်တယ် nicotine replacement therapy တော့သုံးကြမလို့သူကြောက်လို့ပဲဖြတ်ချင်လဲဖြတ်တာမှာအဲ့ဒီဥစ္စာကတော့မစိုးလို့ထင်ပါတယ်နော်
Oh, go win on the mother, Nicotine, low, why say charade, Lutoma, Toto Yale, Paluma Palumia Lucien, or less resort in a pregnant woman in Malatonu Yade. To really so ya biomas resolution, these say side factor or yado yame, Dame selling towny, septime side factor, boom yade, Piobare. Nicotine replacement therapy, the net jaw that he do, don't swear, Matim, Piobare. Nasa lay back jaw daughter, anything may yain, dot. Anything may yain, dot, Daria, the Jam Tubo, Yare, Piobare. Chola, found zero skin pest, chewing gum, inhale, Tadishime, Taplashime, or Estreshime, Losanji Shime, no? The nearer general di Yamanagam available Pimet Dragaro, Losanjibo. Losanji aluti at time, to about the first secret spogo, less than 30 minutes per taume, Naiwa Matagata, 4 milligram, Taplacueva. Illustration, secret smoke more than 30 $2 milligram, Yuba, the back on a chopper dot about the 1 to 2 hour, not the Kuan and Naku Ngoma, 7 to 9 weeks solution, 2 to 4 hour, no, say back on a center pass solution, 4 to 8 hours. So, Tare, Tabe may the Jago alone the setter of Machova in your body. No, to a PBJ Rosanji, so the PBJ so with the Tuamas, minute said a minute those allowed Jare. Wasabi like mam ho no dame ai nicotine slavery release with the jamolo nanely ko o shake daily pilla me nanely tuna jinali pilla me no wamasa ne mumacha ne lo pyo bare o bazakli ho na ne dinali shwe bi lo ya bare no now below shin 15 minute မတိုင်ခင်နဲ့15 minute ကြော်ပြီးတဲ့အခါမှာအစားတောက်တွေမစားနဲ့ဖြော်ရည်တွေမတောက်နဲ့เนาะ12 ပတ်တီသွားလို့ရပါတယ်လို့ပြောပါတယ်เนาะ combination of NRD nicotine replacement therapy တွေပေါင်းလို့ရတယ်ကျွန်တော်စောစောပြောလို့ patch နဲ့ oral နဲ့ပေါင်းရင်လည်းရတယ် first line အနေနဲ့ကတော့ select လဲတောက်ထားတယ် nicotine တစ်ပတ်နဲ့လည်းရှိလို့ရှိရင်သုံးမယ် monotherapy နဲ့ effective မဖြစ်ဘူးဒါမှမဟုတ်လို့ရှိရင်အရင်တော့ monotherapy သုံးလို့ရှိရင်လည်း craving ဆိုတဲ့ချင်းချင်းတက်တာတွေမပြောက်ဘူးဆိုရင်တော့ combination therapy ကိုသုံးပါလို့ပြောပါတယ် contraindication ပုံမှန်အားဖြင့်တော့တိတ်မရှိဘူးဒါပေမဲ့12နှစ်အောက်တွေမှာမသုံးရပါဘူးပြီးရင် hypersensitive ဖြစ်ခဲ့တယ်ဆိုရင်သုံးလို့မရဘူးလို့ပြောပါတယ် precaution တော့စောစောပြောတဲ့အတိုင်းပဲ hospital မှာ cardiovascular event တွေရှိနေလို့ရှိရင်မသုံးပါနဲ့လို့ပြောပါတယ် side effect တွေကတော့အဓိကအဖြစ်ပြောမယ်ဆိုလို့ရှိရင်တော့ side effect အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ mainly က nicotine အဆက်ကြောင့် side effect တွေတယ်လို့ရှိရင်သူ့ရဲ့ delivery ပေါ့ delivery ပေါ်မှာမူတည်ပြီးတော့ဟိုနေပေါ့နည်းနည်းပဲ patch တွေကတ်လို့ရှိရင်အဲ့နေရာမှာအနီကွက်ကြီးတွေထည့်မယ်နည်းနည်းလေး itchiness တွေပေါ်မယ်အဲ့ဒါ cream လေးလိမ့်ရတယ်နော်နောက်ဟိုနားဒီနာပြောင်းကတ် gam တို့လိုစမ်းကြီးတို့ဖြစ်မယ်ဆိုလို့ရှိရင်မစားချင်မတောက်ချင်ပြိုးတာအဲ့ဒါနည်းနည်းရှိနိုင်တယ် inhaler တွေသုံးမယ်ဆိုလို့ရှိရင်တော့ mouth spray တွေသုံးမယ်ဆိုလို့ရှိရင်တော့ဒီ level တို့ဒီပါးစပ်တို့မှာ irritation တွေပေါ်တယ်ဒါသူ့ရဲ့ဟိုသုံးဆွဲတဲ့ type ပေါ်မှာမူတည်တယ်နောက်တစ်ခုက Precautions ကတော့ nicotine receptor antagonist ပါသူကတော့ဘာလဲဆိုရင် chance of the longer quitting ကိုတော့ပို့ပြီးတော့ကောင်းစေပါတယ်နော် second course လည်းပြန်သုံးလို့ရပါတယ်လို့ပြောပါတယ်နောက်ပြီးလို့ရှိရင် nicotine replacement နဲ့တွဲသုံးမယ်ဆိုရင် select ကိုပြတ်နိုင်တဲ့ဥစ္စာပို့ပြီးတော့ကောင်းတယ်ဘလို့လူတွေမှာကောင်းလဲဆိုရင် mental health စိတ်ပိုင်းဆိုင်ရာယောဂရှိတဲ့လူတွေမှာပို့ပြီးတော့ကောင်းတယ်ဒါပေမဲ့လည်းကိုဝင်ဆောင်အမျိုးသမီးတွေနဲ့ breastfeed တွေမှာနောက်ပြီးလို့ရှိရင် adolescents မှာတော့သုံးလို့မရဘူးလို့ပြောတယ်နော်အဲ့တော့ပေါင်းမယ်ဆိုလို့ရှိရင်ရောပေါင်းမယ်ဆိုလို့ရှိရင်လည်းပေါင်းလို့တော့ရတယ်လို့ပြောတယ် higher rate ကပိုဖြစ်တယ်ဒါပေမဲ့ side effect က nausea insomnia abnormal drink သူကအိမ်မက်ဆိုလေးတွေနည်းနည်းမတ်တက်တယ်လို့ပြောပါတယ် side effect ဒါတွေတော့ဒီစောစောပြောတဲ့ကျွန်တော်တို့ side effect တွေရှိတယ် drug interaction တွေမတွေ့ဘူးဒါပေမဲ့ဒီ ဆေးကိုတော့ကျွန်တော်တို့ end stage renal failure မှာတော့ရှောင်ဖို့လိုပါတယ်ဒါပေမဲ့အသက်ကြီးတဲ့လူတွေနဲ့ hepatic မှာတော့ကျွန်တော်တို့ဒီ dose adjustment မလိုဘူးလို့ပြောပါတယ်เนาะဒါပေမဲ့အခုချိန်ကြီးတော့ကျွန်တော်တို့ available မရပါဘူးဒီမြန်မာနိုင်ငံမှာတော့တခါတော့ဝင်ခဲ့ပူပါတယ်နောက် bupropion ကတော့သူကဘာဆို non nicotine oral therapy ပါသူကဘာလဲဆိုရင် antidepressant အနေနဲ့သုံးတာသူက cessation rate ကိုပို့ပြီးတော့ကောင်းစေတယ် placebo တဲ့ဆိုလို့ရှိရင်ဒါပေမဲ့သူကရှေ့2ယောက်နှစ်ခုတက်ဆိုလို့ရှိရင်တော့ less effective လို့ပြောပါတယ်ဒါပေမဲ့သူကတက်တဲ့ရာဆိုရင် epilepsy တွေရှိလို့ရှိရင်မရဘူးသူလည်းပဲကိုဝင်ဆောင်တဲ့ breastfeeding မှာပေးလို့မရဘူးပေါ့နော်ပေးလို့မရဘူး
သူပြဒီဟိုဒီမှာတက်လို့ရှိရင်တော့မပေးနဲ့ပေါ့ psychosis တွေရှိလို့ရှိရင်မရဘူးပေါ့နော် efficacy တွေကလည်းသူတည်းမဆိုးဘူးလို့ပြောတယ် placebo နဲ့ရှိရင်နော်ဘာမှဆိုတော့ဟိုမတောက်တာတဲ့ဆိုလို့ရှိရင် तू ကပို့ပြီးတော့အာနိသင်ရှိတယ်ဒါပေမဲ့သူ့ရဲ့ပြဿနာလေးတွေကဘာလို့ဆို depression တို့ cardiac disease တို့ respiratory disease တို့မှာတော့ဟိုနည်းနည်းလေးဟိုတင်ပေါ့ဟို affected ပို့ဖြစ်တယ်ဒါပေမဲ့ဒီဟိုနည်းနည်းလေးဟိုတချို့အပိုင်းလေးတွေကြာလို့ရှိရင်တော့သတိထားမှာပေါ့နော် improve short term abstinence ကတော့နော် skip တို့ဘာလို့မှာဆိုလို့ရှိရင်ပို့ပြီးတော့ပို့ရတယ်လို့ပြောပါတယ် side effect အဓိကတော့ Caesar ပဲเนาะ Caesar မှာသတိထားမယ်ပြီးရင် insomnia ရမယ် headache ရမယ် dry mouth nausea dizziness anxiety တွေဖြစ်မယ် NRD နဲ့ nicotine replacement therapy နဲ့ပေါင်းမယ်ဆိုလို့ရှိရင်တော့ blood pressure လေးကို monitor လုပ်ဖို့လိုတယ်လို့ပြောတယ်အဲ့တော့ effectiveness ကိုပြန်ကြည့်လိုက်ဆိုရင် nicotine replacement therapy 8 to 12 week မှာကျွန်တော်တို့ဒီ behavior support နဲ့ပေါင်းမယ်ဆိုရင်5ဟို behavior support မပါဘူးဆိုရင် 5% ပြီးလို့ရှိရင်ပါမယ်ဆိုရင် 10% เนาะအဲ့လိုနဲ့သူကဟိုပေါင်းစည်းပြီးတော့ percentage ကတပြေးနဲ့များသွားအကောင်းဆုံးကတော့ဗာလို့ဆိုရင်ကျွန်တော်စောစော point out လုပ်သလိုပဲ behavior support နဲ့ medication ပါရပါမယ်ဒါကြောင့်မလို့ကျွန်တော်တို့အခုဆေးတော့ရလာတာတော့မှန်တယ်ဒါပေမဲ့ behavior support လေးတွေတော့အနည်းလေးတော့ဆရာတို့ပေးရင်တော့ပို့ပြီးတော့ပြတ်နိုင်တဲ့အားဒီပိုကောင်းပါတယ်ကြာနာမပေးနိုင်ရင်တော့မှဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒီကိုနဲ့ patient နဲ့ relation လေးနည်းနည်းလေးရှိထားဖို့တဲ့ဆိုလို့ရှိရင်တော့ထိတိယောက်ယောက်လေးပြောရင်တော့ပို့ပြီးတော့အာနိတေပိုကောင်းမယ်လို့ထင်ပါတယ် long term abstinence ကိုပြန်ကြည့်တယ်မယ်ဆိုလို့ရှိရင်လည်းဆရာတို့တွေ့တဲ့အတိုင်းပဲเนาะဟိုပို့ပြီးတော့ရလာတာတော့ support ရှိတဲ့အခါမှာ support ဆိုတာ behavior support ရှိတဲ့အခါကြမှာပဲပိုကောင်းတယ်အဲ့မှာ telephone support တို့ဘာလို့ရှိပေမဲ့လည်း face to face support ကပို့ပြီးတော့ပိုအာနိတေပိုကောင်းတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ critical sport ဒီမှာ slip လေးတွေဖြစ်နိုင်တယ် relax လေးတွေရှိနိုင်တယ် slip ဆိုတာတော့ဟိုတလိမ့်နယ်လေးတောက်လိုက်မိခြင်း relax ဆိုတာတော့လုံးဝပြန်တောက်ခြင်းအဲ့ဒါတွေကဘယ်မှာပိုဖြစ်နိုင်လဲဆိုတော့ first week မှာပိုဖြစ်နိုင်တယ်လို့ပြောပါတယ်စလိပ်ဖြတ်တာပင်ပန်းပါတယ်ပြီးလို့ရှိရင်ဒါတွေကလည်းတော်တော်လေးဟိုခက်ခဲတယ်เนาะဘာကြောင့်ဟိုနေဖြစ်ပေါ်လာတာလဲဘာလို့ဟိုစလိပ်ပြန်တောက်ရတယ်လဲဆိုရင် association with the other sport ကဒါတော့ရှင်းတာပဲကိုကစလိပ်ဖြတ်တယ်ပြီးရင်ကိုတငယ်ချင်းတွေစလိပ်တောက်တယ်ဆိုတော့မင်းကွာဘာလို့စလိပ်တောက်တာလဲဟဲ့ဘာလို့ဖြတ်တာလဲတော့ဘာလို့ဆိုတော့ပြန်တောက်ပြီးသွားပြန်နောက်ပြီးရင်အရက်တောက်တတ်တဲ့လူတွေအရက်တောက်မှတော့စလိပ်ကပါပြန်ပါသွားပြီเนาะ feeling overconfident ဒါကို OC တွေပေါ့ OC တွေတိတ်ဖြစ်တဲ့လူငါစလိပ်ဖြတ်နိုင်ပါကွာဘယ်ချိန်ဖြတ်လို့ရတယ်ကွာဆိုရင်အဲ့လိုမျိုးလူတွေကပြန်တောက်တာပဲနောက်တစ်ခုကဘာလဲဆိုရင် lonely ဖြစ်တဲ့လူတွေเนาะအဲ့တော့ဒီတငယ်ချင်းတို့ကျန်တဲ့ support တို့ဘာတို့ရလုံးလေးဖြစ်လာတယ်နောက်တစ်ခုကဘာလဲဆိုရင်ကောင်းကောင်းအိပ်မြန်ကောင်းကောင်းနားမြန်နော်ပြန်ပေါက်ပါပဲ stressful condition တွေဆိုရင်အောင်ပါဒါဟိုတော်တော်များများရှိတယ်ကျွန်တော်ဟိုတငယ်ချင်းအတိုင်းဝဲနေမှာလည်းရှိတယ်နော်ဟိုတခါကြသူများနိုင်ငံမှာတွားပြီးတော့လှုပ်နေတယ် stress များတယ်ညဘက်ကိုထိုင်ပြီးတော့စလိပ်ဖွာပြီးတော့နေတော့မှစိတ်ကလေးနည်းနည်းလေးချမ်းသာတယ်ဆိုတဲ့အုပ်စုတွေလည်းရှိနောက်တစ်ခုကဘာလဲဆိုရင်အပြစ်ပြောခံရတယ်ပြီးလို့ရှိရင်ဟိုကိုဒေါသရဲ့တိတ်ဖြစ်တယ်ဒါလည်းဖြစ်တယ်နောက်တစ်ခုကပါဆိုရင် negative pessimistic ပေါ့နော် negative အမြင်နဲ့ရှိတဲ့လူတွေကဟိုဒီစလိပ်ပြန်တောက်ဖို့ chance ပိုများတယ်လို့ပြောပါတယ်အဲ့တော့ relax rate ကိုကြည့်မယ်ဆိုရင်အလုံးတွေ့တဲ့အတိုင်းပဲဒီဥစ္စာဒီ percentage အများဆုံးဒီ first week second week က percentage အများဆုံးနဲ့တောင့်ခံနိုင်လို့ရှိရင်တော့ဒါ54ပတ်ဆိုလို့ရှိရင်တော့တော်တော်လေးအဆင်ပြေသွားပြီတော့တစ်နှစ်လောက်ဆိုရင်တော့တော်တော်လေးပြန်မတောက်တော့ဘူးနော်အဲ့တော့ကျွန်တော်တို့ဒီဥစ္စာမှာ tobacco craving ဆိုတာရင်းထလာတဲ့သဘောမျိုးဖြစ်ရင်ဘာပဲဖြစ်ဖြစ် nicotine replacement therapy လို့ပြန်လုပ်လိုက်ပါ avoid the trigger နော် trigger တွေကိုဟိုစစ်စစ် delay ဆိုတာအခုစလိတ်ချက်ချင်းတောက်ချင်စိတ်တွေပေါ်လာရင်ခဏလေးနေဦးမယ်ကွာ9မိနစ်နေပြီးတော့တောက်ကြည့်မယ်လို့7မိနစ်နေကြတဖြည်းဖြည်းနဲ့လောက်တာချူပြီးရင်ပါဇက်တဲ့တစ်ခုခုတာထည့်လိုက် PK ဝါတာတို့ဘာတို့ထည့်လိုက်နော်အဲ့ဒါမျိုးလေးထည့်ဖို့လိုတယ် don't have the just one တလိပ်လောက်တောက်တာဘာမဖြစ်ပါဘူးကွာဆိုမထင်ပါနဲ့တဲ့တလိပ်လောက်ကနေ2လိပ်လောက်ဖြစ်2လိပ်ကနေပြီးတော့ပုံမှန်ပြန်ဖြစ်သွားတတ်ပါတယ်တဲ့ get physical ဆိုတာဟိုနားဒီနားလေးထလမ်းလျှောက်ပြလိုက်ဘာမှမဟုတ်ပဲနဲ့အပြင်လေးထွက်လိုက်လှေကားလေးတက်လိုက်ဒါမျိုးတွေလုပ်ပြလိုက်ပါတဲ့နောက်တစ်ခါ practice realization technique ကိုစိတ်ဝင်စားစရာတစ်ခုခုပြန်သွားလုပ်ချင်လဲလုပ်လိုက် call for reinforcement အဲ့ဒါကတော့ဖုန်းခေါ်လိုက်နော်ဟိုနည်းပေါ့ဟိုကိုတငယ်ချင်းဖြစ်ဖြစ်အပေါင်းအသင်းဖြစ်ဖြစ်ဆရာဝန်ဖြစ်ဖြစ် go online for the support နော် online ကိုတက်လိုက်နော်နောက်တစ်ခါပါလဲဆိုရင်
ကိုကိုပေါ်နေပြန်ပြီးတော့ရှေ့ဘက်ကကျွန်တော်ပြောတာဆက်လက်ဖြတ်တာကွာကောင်းကျိုးတွေပဲဖြစ်တာဆိုးကျိုးဖြစ်တာမှမဟုတ်တာဆိုတော့အဲ့ဒါလေးတွေနဲ့လုံကြည့်ပါလို့ပြောပါတယ်ဒါကတော့ဆက်လက်ဖြတ်ဖို့ဒီ tobacco craving တွေကို resist လုပ်ဖို့အတွက် ways ပါဒါပေမဲ့ဘလို့ပဲပြောအပြောကလွယ်ပါတယ်အလုပ်ခက်ပါတယ်ဒါကြောင့်မို့ကိုကိုကြင့်ကြမှာဒါလည်းဟိုရမှာပါဆောစောကျွန်တော်ပြောတာ digital quit tool လေးပါဒါတွေ applications လေးတွေနဲ့တွားကြတာပေါ့နော် application လေးတွေရှိတယ်သူများနိုင်ငံမှာတော့ဒီနိုင်ငံမှာတော့မရောက်သေးဘူးဆောစောဒေါ်ကြီးနိုင်ပြောခဲ့တဲ့ e-secret e-secret ကလည်းအမှန်တိုင်းပြောလို့ရှိရင် तू က quit tool အနေနဲ့သုံးကျင်လို့ပေါ့ဒေါ်ကြီးနိုင်လည်းပြောခဲ့တယ် quit tool အနေနဲ့သုံးကျင်တယ်သုံးကျင်တဲ့အခါမျိုးကြတော့ तू ကဘာပဲဖြစ်ဖြစ် nicotine replacement သဘောပြောတဲ့လုံးတယ်ကောင်းတယ်ဒါပေမဲ့ပြဿနာပါလို့ဆိုဆောစောလို့ harmful free မဟုတ်ဘူးပြီးလို့ရှိရင် तू ကဘာလဲဆိုရင် health risk ကလည်း तू ရှိတယ်နောက်တစ်ခါကြောက်လို့ရှိရင်ပြောင်းပြန်ဖြစ်လာတာအခုသူတို့တချို့နေရာတွေမှာဘေးကပြောင်းပြန်ဖြစ်လာတခါမှဆက်လိုက်မတော့ဘူးတဲ့လူကလည်းဒီ e-secret တောက်ပြီးဘေးပင်တောက်ပြီးတော့လို့စောစောဒေါ်င်းနိုင်ပြောတဲ့ပြဿနာတွေတက်တာပေါ့နော် acute lung injury တောင်မှပိုရသွားတဲ့ဥစ္စာတွေတောင်မှရှိလာကြတာပေါ့အဲ့တော့ different form တဲ့ e-secret ဒါတွေကအများကြီးပဲရှိတယ် different form တွေအများကြီးပဲရှိတယ်e-secret aerosol မှာလည်းစောစောဒေါ်ကြီးနဲ့ပြောပြီးသွားတဲ့ဒီဟိုကိုယ့်အတွက်ဒီမကောင်းတဲ့ဥစ္စာတွေ nicotine plus other material တွေအများကြီးပါတယ်ဒါပေမဲ့သူတို့ဒီ cochrane ကနေလောက်ထားတဲ့အထဲမှာတော့ nicotine e-secret ကိုလုပ်မယ်ဆိုရင်ဆက်လိပ်ဖြတ်ဖို့အတွက်ကောင်းတယ်ဆက်လိပ်ဖြတ်ဖို့အတွက်ကောင်းတယ်နော်တောက်ဖို့အတွက်ပြောတာမဟုတ် e-secret ကိုတောက်ဖို့အတွက်ပြောတာမဟုတ်ဆက်လိပ်ဖြတ်ဖို့အတွက်ကောင်းတယ်ဒါပေမဲ့ပြတ်ပြီးသွားတာနဲ့သူကအဲ့ e-secret ပါဖြတ်လိုက်တော့အဲ့လိုမျိုးလုပ်နိုင်လို့ရှိရင်ပို့ပြီးတော့ကောင်းတယ်ဒါပေမဲ့ behavior support တို့ဘာလို့လဲလိုတယ်မလုပ်ဘဲနဲ့တော့မရဘူးပေါ့နော်နောက်တစ်ခုကဘာလဲဆိုရင်ဟိုဘယ်လောက်ထိ reliable ဖြစ်ပြီးတော့ဘယ်လောက်ထိ confidence ရှိနဲ့ဖြတ်လို့ရမလဲဆိုတော့နောက်ပိုင်းဟိုဘာခေါ်မလဲဒီဟို e-secret tag လေးတွေတော့ကြည့်ရမယ်လို့ပြောပါတယ်ဒါဒီနှစ်တည်းဟိုမနှစ်ပေါ့နော်ဟိုမနှစ်ကထွက်ထားတယ်မနှစ်ဆိုပြ recently မနှစ်ပေါ့နော်ကထွက်ထားတဲ့ Cochrane review ပေါ့တချို့ကနှစ်သီးစားသွားတာတွေလည်းရှိတယ်ဘာလဲဆိုရင်ကိုကဆက်လိပ်ဖြတ်ချင်တို့ e-secret တောက်ဖို့ e-secret နဲ့ဖြတ်အဲ့ဒါပြဿနာပါလဲဆိုရင်ဒီဘက်ကဆက်လိပ်ကလည်းပြန်တောက်တယ် e-secret ကလည်းပြန်ညှိသွားပြီအဲ့တော့နှစ်သီးစားပြီးတော့နှစ်ခု dual user ဆိုပြီးတော့သူတို့တွေရှိတယ်အဲ့ဒါတွေက CDC ကနေထုတ်ထားတယ်2020မှာဟိုအဲ့ဒါမျိုးတွေနော်နှစ်သီးစားတဲ့လူတွေကလည်းရှိတဲ့အတွက်ကြောင့်မို့လို့ဟိုသူတို့မှာဟိုဒီဘက်ကဆက်လိပ်ကလည်းပြန်တောက်တယ်ဟိုဘက် e-secret ကလည်းဟိုဆွဲမိပြီးသွားဖြစ်သွားပြီ conclusion အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဆက်လိပ်ဖြတ်ခြင်းဒီကျွန်တော်တို့ကျန်းမာရေးအကျိုးကျေးဇူးတွေအများကြီးပဲရှိပါတယ်ဒါပေမဲ့ရေတိုဖြတ်တာမဟုတ်ဘဲ long term cessation ကအရန်အရေးကြီးတယ်ရရှိတဲ့လူတွေကလည်း very few ပါပဲနည်းပါတယ်အဲ့ဒါမျိုး smoking cessation ကို best အချိပိုင်းဒီ combination behavior intervention နဲ့ pharmacotherapy အခုကျွန်တော်တို့လက်တဲ့ pharmacotherapy ကတော့တခုဝင်လာတယ်လိုစံကြီး behavior intervention တော့ကြီးကျယ်တော့ကျွန်တော်တို့မပြောတော့ဘူးကျွန်တော်တို့ပြောတဲ့ 5A 3A လောက်ပဲကျွန်တော်တို့နည်းနည်းကျင့်သုံးမယ်ဆိုရင်တော့မစိုးဘူးလို့ပြောပါတယ်နောက် tobacco control at the public level ကလည်းကျွန်တော်တို့အတွက်အရန်အရေးကြီးပါတယ်ဆိုတော့ကျွန်တော်ပြောလို့ဒီနေရာမှာဆက်လက်မတော့ရလို့ပြောထားလို့ရှိရင်လောကမတော့ဟန်တားနိုင်ရမယ်ဟိုကားပေါ်တွေမှာမတော့ပါနဲ့ပြောရမှသာလေကျွန်တော်တို့ဒီဆက်လက်ရဲ့ဟိုကိုကိုတိုင်ကမတော့ပေမဲ့လည်း second hand smoke တွေရဲ့ဒီပြစ်ချက်ကလေးတွေနဲ့ကင်းဝေးပါမှာအဲ့တော့အဲ့လိုမျိုးတက်ရောက်နားထောင်ပေးတဲ့ကြောင့်ကျေးဇူးတင်ပါတယ်2021မှာအားလုံးသောဟိုတင်းပေါ့ကျွန်တော်တို့ဒီသူများကျမ်းမာချမ်းသာကြပြီးတော့ပျော်ရွှင်မှုအပေါင်းနဲ့ပြည့်စုံပါစေလို့ဆုတောင်းပေးလိုက်ပါတယ်ကျွန်တော်ရဲ့ presentation ကတော့ဒါလောက်ပါပဲကျေးဇူးတင်ပါတယ်So Yetron, thank you very much pa ko Yetron many ways and means po no lunare blo sweatia ho amle save blo thong amle political means တွေရောတော်တော်လေးကိုပြည့်ပြည့်စုံစုံတင်ပြသွားပါတယ်ဒါလေးဖတ်ခြင်းအဖြစ်နဲ့ဟိုကျမတို့ဒီ participants တွေအကုန်လုံး doctors တွေပဲတင်းနေကိုလူနာတွေကို how to persuade them ပေါ့နော် to quit smoking တွေအများကြီးထောက်ကူဖြစ်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ကျမတို့ခုtwo speakers their presentation တွေတော့ပြီးပါပြီ so let us continue with the product presentation of the Neopate CEO Mr. Jasrath and after that the Q&A session will continue so Mr. Jasrath please slides. Okay. Thank you so much, ma'am. Thank you so much, sir. Thank you so much, Professor Naing, for such an informative presentation. Now I'll take you through the Sia has already explained the various methods available, medication as well as counseling is available for the quitting smoking.
So we are proud to launch the first time in Myanmar nicotine replacement therapy. Our product name is No Smoke. It contains nicotine polacrylics 2 milligram. I'll just share the prevalence of smoking. Everybody has spoken about that one. As per WHO, worldwide, in 1 year, approximately 7 million people die because of smoking. As per WHO, secondhand smoking kills more than 1.2 million people in 1 year. Cigarette smoking is #1 cause of lung cancer. CRG and Mama has already explained that one, so I'll not go in detail about that. There are many smokers who are addicted to smoking. 70% of those people want to quit smoking, but they cannot quit it because they are addicted to nicotine. Counseling and medicine like nicotine replacement therapy helps many patients to quit smoking. These are the best options available at this moment. So, what is nicotine replacement therapy? Nicotine replacement therapy, in this therapy, when you are in treatment, the patient's body get very little amount of nicotine that reduces its craving. In nicotine replacement therapy, human body gets only nicotine in low amount. But if you take the smoking, it has 7,000 chemical in if you smoke the tobacco, of which 250 are known to harmful to human body, and at least 69 of this chemical can cause cancer. So nicotine replacement therapy only gives the nicotine. Cigarette gives more than 7,000 harmful chemical to your body. So nicotine replacement therapy slowly allows your body to adjust with the nicotine. Your cravings for the nicotine are met with 2 milligram dose, and easy transition to complete abstinence of smoking. So as per the Cochrane reviews in 2012, confirms that nicotine replacement therapy increases the rate of quitting smoking 50 to 70%. So if you put the patients on nicotine replacement therapy and they complete the therapy with total compliance, there's a chance of 50 to 70% of the patient will quit smoking. So CIS has already explained that one. I will not go in detail. There are nicotine replacement various options available: nicotine patches, nicotine inhaler, nicotine nasal spray, nicotine chewing gum, and nicotine lozenges, which is no smoke, our product. Officially registered with FDA, only nicotine lozenges are available. That is from our company. There are various advantages, disadvantages with each therapy. Nicotine patches, it may cause a skin irritation. Chewing gum, you have to chew 12 to 15 chewing gum in 1 day. It causes a jaw pain. Uh, and coming back to our product, I'll speak about our product basically. It's nicotine lozenges. It contains nicotine polacrylics 2 milligram. And it comes in a mint flavor, easy for patient to take it. It matches your taste of cigarette. So no smoke delivers a very low and steady level of nicotine through the buccal lining of your mouth. No smoke delivers nicotine to your body, temporarily relieving the cravings for the nicotine and reduces the withdrawal symptoms. No smoke lozenges contains no tar, no carbon monoxide. So it does not have any harmful chemical. Only slow amount of nicotine has been delivered to your body. When used as directed by the doctor, no smoke lozenges helps in regulate, control, and gradually reduces the body's craving for the nicotine. So what are the dosage and what is the duration of therapy? So no smoke you have to take for 12 weeks. That is completely 3 months. In that, there are various steps involved in that. Week number 1 to 6, that is 45 days, or you can call it as 1.5 months. Every day, you have to take nicotine lozenges every 1 or 2 hours as per your cravings. After 7 to 9 weeks, you have to take one lozenges 2 to 4 hours, every 2 to 4 hours. And at the beginning of week number 10, you have to reduce the nicotine lozenges use every 4 to 8 hours. And at the end of 12 weeks, you have to take 1 or 2 lozenges in 1 day. So slowly you are reducing the number of lozenges, your dependency goes down on nicotine, and your body's craving for nicotine goes down with the time. So it's a 12 weeks course of therapy,
and slowly taper down of dose is required with no smoke. And how to decide currently we have registered 2 mg and 4 mg, but 4 mg is under renewal with FDA. So in market we have a stock of nicotine no smoke 2 milligram. So if your patient smoke 25 or less than 25 cigarette per day, you can ask them to take no smoke 2 milligram. It should be placed under the mouth. You have to allow it to dissolve. You cannot chew with the teeth. You no need to break it. So periodically lozenges can be moved from one side of the buccal cavity to the other side. You can keep on moving. It has a sublingual absorption. So until the nicotine gets dissolved, it takes approximately 10 minutes to 20 minutes to dissolve these lozenges, and it should not be chewed or swallowed. So basic a chart, it is followed by globally. It is a Fagerstrom test for nicotine dependency. Many of your patient comes that, sir, I'm nicotine dependent, but how to check it? So there are 6 set of questions. Each question has a points, and you have to sum up, make the total of all the 6 points, 6 questions point, and finally you can decide. If your score is 0 to 2, you have very low dependency. If your score is 3 to 4, you have low dependency. If your score is 5, you have a medium dependency. 6 to 7 is high dependency, and 8 to 10 is very high dependency. Globally, all the counselors, healthcare professional follows this Fagerstrom's test. So we can, if you need it, you can tell us. We'll give this chart to you, and based on that, you can decide the dose of the nicotine. Pregnancy, breastfeeding, do not use, only use no smoke on the advice of your doctors. There are some side effects. Every drug has side effects. So does our product has. Overdose may have your normal side effects like nausea, abdominal pain, vomiting, diarrhea. It may give you cold, sweat, dizziness, some mental confusion, rapid heartbeats, difficulty in breathing, and marked weakness. If you have a heart, thyroid, circulation, stomach, throat, any result, to please consult to your doctor. Precautions: it should not be chewed or broken. Repeat the dose, a new piece of lozenges when the urge is felt to smoke again. Do not keep the lozenges aside and then take it back. It is not recommended. Most of the smoker require 8 to 10 lozenges, 12 lozenges per day, but you should not take more than 15 lozenges per day. Do not eat, and one more important thing, do not take 12 lozenges at one time. As I said, you have to take it 1 to 2 hour gap, 1 lozenges. And at one time, do not take more than 1 lozenges. So 1 at a time is recommended. Do not eat, drink before 15 minutes of taking nicotine lozenges. Coming back to our product release pattern is registered with in US. It has a unique way of releasing product. This is a pattern of release. You can make out yellow color is our product. It releases higher amount of drug at very equal rate of dissolution. You can make it out from the graph. Other two is a competitor product. Ours is yellow line, which slow and steadily gives nicotine to your body. Our product is US patented formulation, higher amount of drug release. It is safe and effective in smoking cessation in low to high dependent smoker. Fast acting, it gives immediate nicotine to your body and available as mint flavor. And also when you test it, you can test it yourself, that it gives a little bit taste of nicotine. So a patient feels that he's smoking a cigarette. So many doctors like GPs, physician, chest physician, ENT, national cancers and information oncologist, they see the patient who are addicted to the smoking, who wants to quit smoking. So these patients you can consult and use this therapy, nicotine replacement therapy. Clinical highlights, I'll not go in detail, I'll just briefly read out. If you can set addiction 2007 confirms that nicotine lozenges associated with higher quit rate. These are some administering nicotine lozenges prior to smoking trigger can decrease the trigger induced cravings and withdrawal symptoms. These shows that after 12 weeks, abstinence rate is 73%. So it is quite good, successful therapy. These are published trial. I'll not go in detail, but I'll just
These are comparative studies which shows that lozenges deliver 25 to 27% more nicotine compared with other gums and dosage form. This is a comparison, you can make it out. Lozenges deliver higher amount of nicotine to your body compared with gums. These are various survey we have done, post-marketing survey we have done with the competitor brands, and we found that 90% versus 20% is in terms of taste. When we ask the patient which product you prefer, 98% preferred our product and 92 for the competitor product. But however, in Myanmar market, we find only no smoke is available as nicotine replacement therapy. There is no other product available. So the no smoke lozenges is manufactured at quality facility. You can say UKMHRA approved. These all are approvals from various Anvisa Brazil, FDA, Health Canada. We have approved from South African countries. There are more than 10 various countries have visited our plant. They inspected and they approved it. So it is a quality medicine. These are some photographs how we manufacture it. This is a manufacturing process of no smoke product. So these are promotional literature. If you have any, you can drop your email ID to us. We will deliver to you. Just a small quiz. If a 32-year-old male has a chronic cigarette addiction, he smokes more than 25 cigarettes per day, what dose you should give? Answer is 4 mg. If it is below 25, you have to give 2 mg. How long should you use no smoke lozenges? 6 weeks, 8 weeks, 12 weeks, or 24? Answer is 12 weeks. After 12 weeks, you don't get the result, then consult your doctor. A 38-year-old male is a first week of NRT to quit smoking. What should be the dose per day in first week? So first week, week number 1 to 6, you have to take 8 lozenges per day. 1 lozenges every 1 to 2 hours. Do not exceed more than 15. Can we use no smoke lozenges in diabetes patient? Yes, the product present less hazard than continuing to smoke with diabetes melody. So you can use in a diabetes patient as well. So all the doctors and the attendees, if you want more information about the product, if you face availability issue, you can contact this number. You can make note of this number. We will help you to deliver to the patient and to your clinic, because this product is new. Because of COVID, we could not reach the many doctors. But if your patient or you need, or some of your family members need, you can contact these numbers. We will reach out to you. So this was from our side. Thank you so much for giving me an opportunity to present this, Professor Yadanar Kyaw. Over to you for the question answer session. Okay. Thank you very much, Mr. Jashrat, for a very complete and very accurate product presentation. I hope our participants can follow very easily your product presentation. And also thank you for giving the addresses for any inquiry. So let us start with the Q&A session. Our Q&A session is the question one by one question it's an interesting question. The first one do we have any local data on the prevalence of smoking in Myanmar? Okay, Mama. Okay. Local data on prevalence of smoking in Myanmar ရှိပါတယ်ဆရာအောင်ကျော်စိုးကြီးတော့2015 2019 2018မှာလုပ်ထားပါတယ်2015မှာတော့သူကဒီ age standardized prevalence of daily smoking ပေါ့နော်မြန်မာကသူက 25.8% among men ပေါ့ယောက်ျားတွေမှာ 25.8% ရှိမိန်းမတွေမှာဆိုရင်တော့ 6.5% ရှိပါတယ်2019မှာကျတော့သူကလူငယ်တွေမှာလုပ်ထားတာtobacco use among the young adolescent in Myanmar ဆိုပြီး paper ထွက်ထားပါတယ်ဒါတော့ global youth tobacco survey အနေနဲ့လုပ်တာပေါ့နော်အဲ့တော့73နှစ်ကနေ15နှစ်မှာဆိုလို့ရှိရင်သူက 73.6 students တွေကဆိုလို့ရှိရင် tobacco သုံးနေဆိုတာတွေ့ရပါတယ်နောက်တစ်ခုက2018ကတော့မိန်းမတွေမှာလုပ်ထားတာပေါ့နော်အဲ့ဒါကတော့ဒီ adult women တွေမှာတော့ 20.8% ဟိုစာ tobacco သုံးနေဆိုတာကိုတွေ့ရှိရပါတယ်ကျေးဇူးပါဆရာအောင်ပါ Thank you ပါဒေါ်နိုင်ပြောပုံရဆိုရင်မတို့ရဲ့ဟိုမျိုးသားတွေကြားမှာ၄ယောက်တယောက်ဆက်လက်တောက်တဲ့သဘောရှိတယ်လူငယ်တွေမှာလည်းနည်းတဲ့% မဟုတ်6ယောက်တယောက်9ယောက်တယောက်လောက် tobacco use ပေါ့နော်ဆေးရွက်ကြီးငုံတာလဲ non smoke မတို့ smoking ပေါ့
no smokeless smoke no sewage ngona le pare konne ma le elu se ri ngona pa so amaro population ya di smoking ko trolley addict phit ne thabo ro shi pare da so sia wo ang jo so chin na me thi ma le sia u chwa win ya ro no da ro sia u ye thon twit me phit pa me I would like to know about the effects on COVID-19 SARS-CoV-2 pandemic with long-term heavy smoking on the SARS-CoV-2 patients ရဲ့ outcome ကိုမေးတာဖြစ်ပါလိမ့်မယ်ဆရာဦးရဲထွန်းဖြေပေးပါအမှန်တော့ဒီဒေါ်ညာပြောရတဲ့မှာတကယ်ပြောရတဲ့မှာပါပြီးပါနော် smoke respiratory tract တွေရဲ့ defense mechanism မှာပါတယ်ပါတဲ့ခါကျတော့ဒီ smoking ကိုတောက်ထားလို့ရှိရင်ကျွန်တော်တို့ဒီ covid virus တော်လကော pneumococci ဆိုလို့ရှိရင် invasive တော်လကောဝင်တယ်ပေါ့နော်ဝင်တဲ့ခါကျလို့ရှိရင်အောက်ကန်းနေနဲ့ပြောမယ်ဆိုရင် smoking တွေမှာဆိုရင်ပို့ပြီးတော့နည်းနည်းလေးအောက်ကန်းတွေစိုးတက်တယ်ဆိုတဲ့ study တွေလည်းရှိပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီဟိုနေပေါ့စလိတ်တောက်များတဲ့လူတွေမှာဆိုလို့ရှိရင်ဒါ smoking habit ရှိလို့ရှိရင်ဘာပဲဖြစ်ဖြစ် infection တော့ဝင်နိုင်တာပဲနော် respiratory tract ကို infection virus ပဲဖြစ်ဖြစ် bacteria ပဲဖြစ်ဖြစ်ဝင်တဲ့အခါကျလို့ရှိရင်ဒီ covid ဖြစ်မယ်ဆိုလို့ရှိရင်လေဒီ long standing ပေါ့ຫນွယ်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ COPD ပေါ့စလိတ်တောက်ထားတဲ့လူတွေကဒီတိုင်းပဲနေတာလည်းဖြစ်ကောင်းဖြစ်မယ် COPD ရှိတာလည်းဖြစ်ကောင်းဖြစ်မယ် COPD ရှိလို့ရှိရင်ကျွန်တော်တို့ပြီးခဲ့တဲ့ webinar တစ်ခုမှာပြောပြီးသားပါ advanced severe ဟို covid ဖြစ်တဲ့ chance ပိုများတယ်လို့ဆိုပါတယ်အဲ့တော့ဘာပဲဖြစ်ဖြစ် evidence တွေနေတော့heavy smoker long standing ဖြစ်တော့နည်းနည်းလေး outcome နေတော့သတိထားဖို့လိုတယ်လို့ပဲကျွန်တော်ပြောချင်ပါတယ်မ highlights လေးတစ်ခုပြောပြချင်ပါတယ်ဆရာရဲ့ question နဲ့ပတ်သက်လို့မတို့ high quality systematic review လုပ်ထားပါတယ် patient ပေါင်း3000ကျော်ပေါ့နော်3200လောက်ပေါ့ဒီရှိသမျှ literature တွေအကုန် analysis လုပ်တဲ့အခါမှာ current smokers တွေက increases risk of severe COVID-19 severe or critical COVID-19 but non-smoker တွေ smoker တွေက severely critical လို့ပုံများပါတယ်အဲ့တော့အဲ့အပြင် hospital mortality လည်းပိုပြီးတော့များပါတယ် disease progression ရော mechanical ventilation ရော smoker တွေက non smoker တွေလုပ်ထားပါတယ်ဒါကခုနပြောတဲ့ meta analysis တွေပြန်ကြည့်ရပါလူနာပေါင်း3000အဲ့တော့ဘာပဲပြော generally ခြုံပြောမယ်ဆိုရင်ဆေးလိပ်တောက်တဲ့တွေဒီဆေးလိပ်မတောက်တဲ့သူတွေထက်ပိုပြီး covid နဲ့ပတ်လို့ရှိရင်ယောဂဝေဒနာပြင်းထန်နေတယ် mortality ပိုများနိုင်တယ် ICU ဝင်ရပိုများတယ် ventilator ရှူရဖို့ပိုပြီးများပါတယ် mortality လည်းများပါတယ်ဒါဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်နော်ဆရာဦးရထွန်း thank you ပါအဲ့တော့ဆရာကိုတီဟဆိုကိုတီဟဆိုတော့သူက politician ပဲနော် politician ပဲသူမေးတာတော့ what are we gonna handle the problem of second-hand smoking as a developing country မတို့ဒီ smoking နဲ့ပတ်သက်လို့ပေါ့နော်သူကလူတွေ smoke လုပ်နေတာကိုလည်းသူတွေ့နေပါတယ်အဲ့တော့ဘေးကသူတွေရော second-hand smokers တွေလည်းများတယ်ဘာမှ queue မဆက်ဘူးပေါ့နော်ဒီတော့ချင်းတို့တော့တုတ်ချင်းတို့တော့ပေါ့အဲ့တော့ elderly တွေရောပေါ့အဲ့တော့ဒီ problem ကိုဘယ်လိုများ solve လုပ်ကြမလဲ how will you take your action what action တဲ့အဲ့တော့ကိုရထွန်းမဲနော်သူအနေနဲ့လေးချိန်နဲ့အောင်ဆရာဦးတီဟမို့ပြောပေးပါဦးဟုတ်ကဲ့ပါဟိုဒါကြောင့်လဲကျွန်တော်ကပြောရလို့ရှိရင်ကျွန်တော်တဲမှာ public level ပြောတယ် individual level ပြောတယ်ကျွန်တော်တို့က clinician အနေနဲ့တော့ individual level ပဲကျွန်တော်တို့ဦးစားပေးပြီးတော့ကျွန်တော်တို့ emphasize လုပ်ပြီးတော့သွားတာပါ public level ကတော့ကျွန်တော်တို့ဒါလေးတွေရှိတယ်လုပ်နေတယ်ဆိုတာအမှန်တော့ reinforcement လို့တာပေါ့နော် law တွေကတော့ရှိပြီးသားကျွန်တော်တို့လုပ်ပြီးသား reinforcement လို့တယ်ဒါကြောင့်မလို့ကျွန်တော်တို့ clinician တွေရဲ့တာဝန်ကဘာလုပ်မလဲဆိုရင်တူးချင်းကိုကျွန်တော်တို့ပညာပေးမယ်နောက်ပြီးလို့ရှိရင်ဒါဒီအရေးကြီးတဲ့အကြောင်းကိုကျွန်တော်တို့ advocacy ပေါ့ဒါလည်း is the one of the advocacy ပဲကျွန်တော်တို့ဒီ webinar လုပ်တဲ့ဒေါ်ကြီးနဲ့ပြောပါတာ smoking တွေဘယ်လောက်ရေးကြီးတယ် second ဘယ်လောက်ရေးကြီးလဲဆိုတာ one no tobacco day 2019တုန်းကလည်းကျွန်တော်300လောက်တော့ live ပြောပူပါတယ် one no tobacco day တင်တယ်မှာ respiratory disease တင်တယ်မှာဒါပေမဲ့လည်းအမှန်တိုင်းပြောလို့ရှိရင်တော့အလုပ်တည်တဲ့အတိုင်းပဲကျွန်တော်တို့ law တွေချမှတ်ထားတဲ့ law enforcement ကလိုပါတယ်အဲ့တော့တူးချင်းမှာလည်းကျွန်တော်စောစောပြောလို့တာဝန်တော့ရှိတယ်တာဝန်တော့ရှိတယ်ဆိုတော့ကျွန်တော်ကိုယ်တိုင်ဆိုစေးရုံထဲမှာဆိုလို့ရှိရင်စလိတ်တောက်လို့ရှိရင်ဘာဖြစ်ဖြစ်ကျွန်တော်ပြောရမယ်ဆိုတဲ့တာဝန်ရှိတယ်ကျွန်တော်စောစောပြောသလိုပေါ့နော်ဟိုကျွန်တော်ပြောပေမဲ့လည်းတွားကြလို့ရှိရင်ကိုယ်နောက်ကဘလူးမှမရှိကိုယ်ရန်လို့သွားမှဆိုရတယ်ဆိုတဲ့အခြေအနေမျိုးတွေလည်းရံပါရကားတွေတွေ့ရတယ်ပေါ့နော်ဒါဘာပဲဖြစ်ဖြစ်တော့စူးစမ်းပြီးတော့ပြောရမယ်ဆိုတာကျွန်တော်တို့မှာတယောက်ချင်းစီရဲ့ responsibility ရှိပါတယ်။မာကြီးရဲ့ဟို opinion လေးလည်းထည့်ပြောပြပါဦး။ကျွန်တော်တို့ကတော့ဒါတွေကအရေးကြီးတယ်လို့ထင်တာပေါ့နော်။အားလုံးအတွက်ကတော့အရေးကြီးတာပေါ့
Okay, ba, Jeju ba, siya maro ho, jama yu ni ta na male po, no, yin siya di project ya, tobacco control so, tat ko unit ku kwe bita bare. Ero school health ne twe bro to tobacco control aro through long ne project ne like bro long ne cha ba. But what I see is maro health education wise ma, amyai ane ba de de. Now political commitment amyai lu bare. Although we have the law enforcement po, no, di sele ne siya ji ubre sa swege ra ku solution seni piro me. တရားတွေကိုဆွဲရတယ်ဒါပေမဲ့ enforcement မှာတော့မတို့အားနည်းနေသေးတာပေါ့နော်ဒါတွေကလည်းတကယ်အကုန်လုံးကတိုင်းတစ်ပြည်လုံးပေါ့နော် public health expose ကဆရာဝန်တွေရောလူနာတွေရောအပေါ်က politicians တွေရောဒါတွေကိုတကယ်ကိုသေချာ dedicate လုပ်မှာဘာလို့ဆိုခုနဆေးလိပ်တောက်တဲ့ population ကအနည်းဆုံး 25% ဆိုတာနည်းဥယျာဉ်မဟုတ်၄ယောက်တစ်ယောက်တောက်တာအတွေ့အမြင်အသက်တင်ပါတယ် peer pressure ပါတယ်စိုင်းကြလို့ဆိုပြီးပါတယ်ခုန e-cigarette ဆိုလဲစိုင်းကြတော့ဆေးလိပ်တက်အောင်သူကလှနေသေးတယ်တောက်မယ်ဆိုရင်အဲ့တော့နောက်တစ်ခါ tax အနေနဲ့လည်း sin tax ပေါ့နော်ဒီဟာတွေကိုစိလိတောက်တော့အပြစ်လို့ယူဆပြီးတော့ဒီဟာကိုစိလိတောက်တဲ့အတွက် tax ကိုပုံမယ်ဆိုပြီးတော့အရင်တော့ဆိုရင် sin tax လို့သူကနာမည်တက်ပါတယ် sin ဆိုတာအပြစ်ပေါ့နော်ကိုတော့အဲ့လိုလည်းမတက်ဘူးသူတို့ညာလဲဒီခုနသူတို့လုံနေတော့ cigarette ဘူးကုန်နေမှာနော်ခုနပြောတဲ့ oral cancer ဓာတ်ပုံနေထားတယ် lung cancer ဓာတ်ပုံတယ်ဘယ်လိုပဲပြောခုချိန်ကြီးကတော့အမားတို့ရဲ့ဒီ anti tobacco campaign နဲ့ control တွေလည်းအားနည်းနေပါသေးတယ်အဲ့တော့ education wise အားနည်းနေပါသေးတယ်တိုင်းချိန်မှာတရက်အားပေါ့နော်မတို့ဆရာဝန်တွေအနေနဲ့ကတော့လူနာဆောင် tenants တွေလာတဲ့အခါမှာတက်နိုင်တဲ့လောက်ကလေးပေါ့အချိန်ကိုဖက်ပြီးတော့ education လေးပေးရမှာပေါ့နော်နိုင်ငံခြားနဲ့ဆိုင်တော့မတို့ကအဆက်ဆက်ရမှာ weak ဖြစ်တဲ့အပိုင်းရှိတာပေါ့ခုဆိုလို့ရှိရင်လည်းဒီ covid တွေပိုင်းနဲ့နဘန်းလုံးနဲ့လုံနေကြ project စီမံချက်တွေကိုတော့မှမလုံနိုင်တော့ဘူးပေါ့နော်သို့တော့ညာလဲကောင်းကောင်းထောက်မှလို့ဒုံနိုင်ပြောလို့အမတို့မှာ prevalence of the smoking population တွေရထားတယ်ဆိုရင်ကိုဒီဟာက the depth of the problem ပေါ့အမတို့သူရထားတဲ့ iceberg ပဲအောက်မှာနောက်ထပ် block problem တွေများနေဦးမယ်ဆိုတာသိနေတာအဲ့တော့ this is ဒါမှမဟုတ်အမတို့ဒီကိစ္စကို in dealing with the nemesis လို့အမတို့နာမည်တက်ထားတာပါ this is a very long lasting opponent long lasting our enemy we still need to fight we still have to go a long way ပါဒါလို့ဆိုရင်တော့အမတို့သဘောပေါက်မယ်လို့ထင်ပါတယ် thank you ပါအဲ့တော့ခုနကဒီ anonymous ကိုလည်းအခုဆရာတို့ပြောတဲ့အထက်မှာတခါတည်းရောပြီးတော့အမတို့ဖြည့်ပြီးသားပြီလို့ယူဆပါတယ်အဲ့တော့ question number 5ကတော့ဆရာတတာဦးဆရာလာပါတယ် he's the neurologist ပါအဲ့တော့ဒေါ်ရီနိုင်ကို UTV မေးထားတာပါနှစ်ယောက်ဆုံးကိုလည်းကျေးဇူးတင်ပါတယ်လို့ပြောထားပါတယ်ဆယ်လေးဖြတ်တာနဲ့ဆယ်လေးတောက်တာတဲ့ risk က number of cigarette smoking per day တဲ့ပို့ပြီးတော့ risk က relationship ရှိပြီးတော့ duration of smoking နဲ့ direct high risk မရှိပါဘူးတဲ့သူက comment ပေးထားတာပါဒေါ်ရီနိုင်အနေနဲ့အဲ့ဒါလေးကိုပြီးတော့ပြောချင်ပါတယ်လေကျမဆရာ neurologist ဆိုဆရာပဲလေ့လာမှာပါသူကတော့ဟုတ်ပါတယ်ဆရာကျမလည်းဖတ်မိလိုက်ပါတယ်သူတို့ကဒီ stroke မှာတော့เนาะသူက dose dependent manner နဲ့သွားတယ်ပေါ့เนาะအဲ့တော့ dose ပေါ်မှာပဲမူတည်တယ် regardless of the current smoking status ပေါ့ဒါကတော့ stroke ရတယ်လို့ပေါ့ဒါပေမဲ့သူက second hand smoke ကြတော့အဲ့လိုမဟုတ်ပြန်ဘူးပေါ့เนาะသူရေးထားတာဆရာပြောတာအတွက်လည်းကျေးဇူးတင်ပါတယ် dose ပေါ်လည်းမူတည်တယ် second hand smoke တွေstroke ရတဲ့ဟာကြတော့ duration ပေါ်လည်းမူတည်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါအဲ့တော့အမတို့လည်းဒါမှဟိုများတောက်တာလည်းမကောင်းကြာတောက်တာလည်းမကောင်းမတောက်တာအကောင်းဆုံးပဲပေါ့နော် to quit the best thing to quit for all ပေါ့နော်ခဏဘာဆိုလူနာကြီးကတိတ်ပြောတတ်တာဖြတ်ပေါင်းနေလဲများနေပါပြီဆရာမကြီးရလို့ပြောတယ်ကျွန်မစိတ်ကိုပြက်လို့ကိုကသူတို့စိတ်ဖြတ်ဖို့ဘယ်လိုပဲပြောရီးပြီးတော့ဖြတ်ပေါင်းနေများနေပါပြီဆရာကမပြတ်လို့ခဏတောက်နေတာပေါ့နော်လူနာကြီးကလည်းပြုံးစီပဲတော်တော်လေး persuade လုပ်ရပါတယ် that's a thing ပေါ့အဲ့တော့နောက်တစ်ယောက်ကတော့ another question outcomes of smoking vaping ပေါ့နော် similar to that of cigarette smoking နဲ့အဲ့တော့ vaping နဲ့ smoking ရဲ့ outcome ပေါ့နော်အဲ့ဒါတူသလားပေါ့နော်အဲ့ဒါလေးကတော့ whoever ပါဒေါ်ရင်နိုင်ပဲဖြစ်ဆရာရဲ့ပဲဖြစ်နည်းနည်းရှင်းပြပေးပါဦးဟုတ်ကဲ့ vaping ကလည်း smoking လိုပဲဖြစ်နေတာဟုတ်ကဲ့အဲ့ဒါအတွက်ကတော့သူကဟိုပါပေါ့နော်ဒီ John Hopkins ကလုပ်တဲ့ဟိုဟာလေးတစ်ခု report လေးတစ်ခုရှိပါတယ်ဒီပေါ့နော်ဆရာသူက vaping is slightly less harmful than smoking လို့ပြောပါတယ်ဘာဖြစ်လို့လဲဆိုတော့ vaping မှာသူကဘာပါလဲဆိုတော့ nicotine ပါတယ် flavorings ပါတယ်နောက်ပြီးတော့ခုနဟိုပါတော့ဟိုဗလဲ glycerol propylene glycol ပေါ့နော်အဲ့ဒါပါတယ်နောက်တစ်ခုက distilled water ပါတယ်ပေါ့နော်အဲ့တော့သူ့မှာကျတော့ဒီ toxic chemicals ဒီcigarette cigarette ကထွက်တဲ့ smoke ထက်နည်းတယ်လို့ယူဆကြတယ် cigarette ကထွက်တဲ့ smoke ကတော့ more than 7,000 ပေါ့နော်ဒီထဲမှာလည်းသူက potent carcinogen တွေပါတယ်ပေါ့ဒါပေမဲ့လည်းvaping ကဒီလိုဆိုပေမဲ့လည်းသူကလည်းတကယ်တော့လည်းဟိုပါပေါ့နော်
ဒီ harmful မဖြစ်ဘူးလို့ဆိုလိုတာတော့မဟုတ်ဘူးပေါ့ဒါပေမဲ့သူ့မှာ they contain the fewer contaminants than cigarettes ပေါ့ကျွန်တော်ကတော့အဲ့လိုပဲလေ့လာမိပါတယ်ဆရာဦးရထုံးပါပြောမိတယ်အမှန်တော့တစ်မျိုးစီဒုက္ခပေးတာဗျတစ်မျိုးစီဒုက္ခပေးတာဆိုတော့သူ content ပုံမှန်မူတည်ပြီးတော့ဒုက္ခပေးတာဟို Doinai study ထဲမှာလည်းပါသွားတယ်သူကဆို acute lung injury ကိုဖြစ်စေတယ်ဆိုတာအဲ့ဒါပါသွားတယ်ဟိုဆိုတော့ smoking ဒုက္ခပေးတာပုံစံတစ်မျိုးနဲ့ဒုက္ခပေးတာ e-cigarette ဒုက္ခပေးတာ vaping induced lung injury ဆိုတာလည်းသူတို့မှာတော်လေးဒုက္ခရောက်တာပေါ့နော်ဟိုပွင့်နေပြောလို့ရှိရင်တော့မကောင်းဆိုတဲ့သဘောပါပဲလေနော်ဟုတ်ပါတယ်မ detail လေးပြန်ကြည့်ပါတယ် vaping စိတ်ဝင်စားလေးပမာကလေးလည်းသုံးလာကြတော့2020 February အထိကသူတို့ US က Wisconsin နဲ့ဟိုမှာအလုံးပေါင်း total vaping associated lung injury vaping associated pulmonary injury ပေါ့နော်ဘာလေး or နော်ဘာပီပေါ့သူတို့အဲ့လိုပြောလိုက်တာချိလိုက်တဲ့ခါမှာ overall မှာဒီဆေးရုံတွေ acute respiratory problem acute respiratory distress နဲ့ရောက်တာအလုံးပေါင်း2500 3000နီးပါးရှိတယ်အဲ့ဒီမှာ identified death 65ယောက်ဒါဒီ 2020 မှာအဲ့မှာစပြီးတော့ FDA ကဒီ e-cigarette ban လုပ်လိုက်တယ်အဲ့ဆိုစသူတို့ FDA approve ဒီ e-cigarette ကို for cigarette smoke quit အတွက်သူတို့အသုံးချအဲ့ရနေတဖြည်းဖြည်းနဲ့အဲ့ချိန်မှာတော်တော်လေးကိုသူစူးစူးညံ့ညံ့ဖြစ်သွားတယ်ပေါ့နော်အဲ့ဒီချိန်မှာထွက်လာတဲ့ဟိုတွေအများကြီးပဲ after that မှာအမားတို့က covid ပြဿနာနဲ့ဒီ valley တို့ vapi တို့ကနည်းနည်းပြန်ငြိမ်သွားတာ covid ကသူတို့ outbreak လုပ်သွားလို့ but anyway both are bad in their own ways ပေါ့ smoking လည်းမကောင်း vaping လည်းမကောင်းအဲ့တော့အခု vaping ကို smoking အစားထိုးဖို့အတွက် vaping လုပ်တယ်ဆိုရင် e-cigarette ကိုလည်းအမားတို့အစားထိုးနဲ့မသုံးသင့်တော့ဘူးအထူးသဖြင့် nicotine agent ပါလို့ရှိရင်မသုံးသင့်တော့ပါဘူးဒါလေးကတော့အမားတို့ဝင်ပြီးတော့ဟိုအနေပြောပြီးတော့အမားတို့ရှင်းပြပေးတာပါအဲ့တော့အခုနောက်တစ်ခုကတော့ what kind of pharmacotherapy is the best so far which one is available as OTC or no ဒီ smoking in Myanmar တဲ့ဒါခုနကတော့ဆရာရဲ့လေးပြောတာဆရာရဲ့နည်းနည်းလေးပြန်ပြောပေးလိုက်ပါဒါကလည်းလေဟိုဘယ်ပေါ်မှာမူတည်လဲအရင်တော့ဘယ်လောက်သုံးဘူးတာလဲအဲ့ဒါမျိုးတွေပြောတာပေါ့နော်အဲ့ဒါတော့ကျွန်တော်တို့က literature သဘောရပြောပြမယ်လေအမှန်တိုင်းပြောလို့ရှိရင်တော့ကျွန်တော်တို့က no choice ပါအခုဒီရှိတဲ့ low sanji ပဲသုံးရမှာပါ low sanji ကလည်းအခုချိန်ထိတော့ OTC ပဲသူတို့လုပ်ထားတဲ့ဥစ္စာမျိုးပါပဲအရင်တော့ကလည်းကျွန်တော်တို့ PUI ပေါ့ prescription only medicine ဆိုတဲ့ဥစ္စာတော့ရှိခဲ့ကြပေမဲ့ကျွန်တော်တို့ကတော့ practice ကနေတာပေါ့နော်အရင်တော့ကပေါ်ခဲ့မှုတဲ့ဆေးနှစ်ခုကလည်းသုံးကြပါတယ်သူတို့တေချာလေးလုပ်ကြပါတယ်ဒါပေမဲ့လည်းနည်းနည်းလေးတော့ဘာခေါ်မလဲဟိုတိတ်မအောင်မြင်လိုက်ဘူးပေါ့နော်ကျွန်တော်တို့ရဲ့ဟိုအတွေ့အကြုံရပြောလို့ရှိရင်တိတ်ပြီးတော့ဒီစလိတ်ဖြတ်တဲ့နှုံတိတ်မရလိုက်ဘူးအဲ့တော့ဒီတစ်ခေါက်ကြာရင်တော့ဘယ်လိုလဲတော့မပြောတတ်ဘူးနော်ဘယ်လောက်ဒီ sustain effect တွေရှိမလဲဆိုတာတော့ let's see ပေါ့ကျွန်တော်တို့လည်းဝိုင်းလောက်ရမယ်သဘောပါပဲဟုတ်ပါတယ်ဘာလို့ဆိုအရင် Veronique Klein တော့လည်းခဏပေါ့ Champic ဆိုပြီးပျောက်သွားတယ် Bupropion ကလည်း smoke quit ဆိုပြီးတော့လေနည်းနည်းလေးသုံးကြပါတယ် chest physician တွေကတော့ဒီ smoking ရဲ့ပြဿနာတွေကိုအရင်ဆိုင်ရဆုံးဆိုတော့ဒါမဲ့လည်း short term နဲ့ marketing နဲ့သူတို့ဒါလေးပြဿနာရှိရပါတော့ခုချိန် so far available ဖြစ်မှာတော့ဒီ no smoke ပဲရှိမှာပေါ့နော်ဒါလေးကိုတစ်ခုတော့ရှိတာပေါ့ကိုစီရုံပြောသလိုပဲ pharmacotherapy as well as behavioral therapy counseling ဆောင်းက push လုပ်ပြီးတော့လူငယ်လေးစနစ်တောက်လို့လာရင် main စုကဒီတိုင်းတောက်ရင်တော့အဆုတ်ကင်ဆာဖြစ်တော့မှာပဲလို့ပြောတယ်မျက်လုံးကစပြီးတော့မျက်လုံးလေးပြဲကနေဖြစ်သွားတယ်အဲ့တော့အဆုတ်ကင်ဆာဖြစ်ပြီးအဆုတ်ထဲမှာအလုံးကြီးဖြစ်ပြီးကုမရတော့မှာကိုကြောက်သလားဆေးလေးဆက်တောက်ကျင်လားဆိုရင်တရားမှာ80လောက်တော့မဖြစ်ချင်ပါဘူးလို့ပြောတာပဲအဲ့တော့နည်းနည်းချင်းချောက်တဲ့သဘောတော့ပြောရတာပေါ့နော်မပြောရင်လည်းမပြီးမှသိမှမသိတာကလေးတွေအချင်းချင်း peer pressure ဆိုဒါရေရှည်တောက်တော့ဗာပြဿနာဖြစ်နိုင်တယ်ဆိုတော့ education လေးလည်းပေးရပါတယ် behavioral counseling လည်းလိုပါတယ်ဆေးလည်းလိုပါတယ်အဲ့တော့အကုန်လုံးကတက်ညီလိုက်ညီဝိုင်းမှုပြီးတော့အစိုးရပိုင်း politics ပိုင်းဆရာဝန် individual ပိုင်းဒါတွေအကုန်ပြောဖို့လိုပါတယ်အဲ့တော့ now another question ကတော့ can NRT be used in betel chewers တဲ့စေကွန်စားတဲ့သူတွေမှာဒီ NRT use လုပ်တယ်အမှန်တိုင်းပြောလို့ရှိရင်ကွန်အဲ့ဒါပေါ့နော်ဟိုအတိတ်ကတော့နှစ်ခုဖြစ်သွားတာပေါ့နော်ကွန်စားတဲ့လူတွေကိုကွန်ဖြတ်ချင်ရင် NRT ပေးချင်တယ်လို့ပြောတာလားဒါမှမဟုတ်လို့ရှိရင်ကွန်စားတဲ့လူစလိတ်တော့ဖြတ်ဖို့အတွက်ကို NRT သုံးချင်တယ်လို့ပြောတာလားလို့အဲ့အတိတ်ကနှစ်ခုထွက်သွားတာပေါ့နော်အဲ့လိုနှစ်ခုထွက်တယ်ဆိုလို့ရှိရင်တော့ကျွန်တော်တစ်ခုချင်းပြပြောမယ်ဗီဒီယိုချူဝင်းဖြတ်ဖို့အတွက် NRT ကိုသုံးမယ်ဆိုလို့ရှိရင်တော့မရတော့ဘူးထင်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဗီဒီယိုချူဝင်းမှာပါတာတော့ nicotine တွေတိတ်မပါဘူးထင်ပါတယ်။ nicotine replacement နဲ့တော့အသုံးပြုလို့မရဘူးပေါ့။ဒါကတော့ one direction meaning ထွက်သွားတော့ပြောတာ။နောက် direction တစ်ခုဟုတ်ပြီ။စလိတ်တောက်ဟိုဒီပေါ့စလိတ်ဖြတ်ဖို့အတွက်ကို NRT သုံးမယ်ဒါပေမဲ့ तू ကကွန်းလဲစားနေတယ်ဆိုလို့ရှိရင်အဲ့လူတွေကိုချူဝင်းလုပ်မယ်ဆိုရင်တော့ကျွန်တော်ထင်တယ်ဟို
side effect ကနည်းနည်းပိုများမယ် side effect ဆိုတာကျွန်တော်စောစောပြောသလိုပဲပေါ့အဓိကဘာလဲဆိုရင်ကျွန်တော်တို့ဒီnicotine extract ကြောင့်မို့လို့ထွက်လာတဲ့ side effect ပုံပဲနဲ့ဘလို့ delivery လုပ်လဲဆိုတဲ့ပုံပါအဲ့တော့ဗဇက်ကငုံစေးလို့မယ်ရှာဘက်ကလည်းဘာကောင်းလဲဗဇက်ထဲမှာလည်းကွန်းတွေကလည်းရှိအောင်မယ်ဆိုရင်တော့ကျွန်တော်ထင်တယ်တိတ်အစ်မပြေနိုင်ဘူးအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့အနေနဲ့တော့ပြောမယ်ဆိုရင်တော့မကောင်းဘူးကတခုမှလက်မခံအောင်ဆိုတာကွန်ဆာနေလဲကွန်အားဖြတ်မှာအဲ့တော့ဘာတောက်ပဲဖြတ်ရမယ်ဒီလိုရှိရင် nicotine replacement therapy ကွန်စားတဲ့လူမှာတုံးနိုင်သလားဆိုတဲ့ question ကတော့နည်းနည်းလေးတော့ကျွန်တော်တို့တခြားတိုင်းပြည်တွေကလည်းဒါမျိုးတွေမရှိခဲ့ဘူးဆိုတော့ကျွန်တော်ထင်တယ် study တွေလည်းတိတ်တွေ့မှာမဟုတ်ဘူး logic အရပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ထင်တယ်ဘာခေါ်မလဲside effect ကနည်းနည်းပိုများမယ်ထင်တယ်ပါဇက်ထဲမှာအဲ့ကိုးနေနဲ့ရောဘာတွေတော့အကုန်ပေါက်တဲ့အခါ nausea တို့ dyspepsia တို့ပိုရမယ်လို့ထင်ပါတယ်ဆေးရွက်ကြီးငုံတတ်တဲ့သူတွေမှာတော့ဒီကောင် NRT အဆင်ပြေပါလိမ့်မယ်နော်ဟိုစေကွန်းသားလည်းဆွဲတဲ့သဘောရှိတော့ဘာမှမကောင်းစိတ်လည်းမကောင်းကိုယ်လည်းမကောင်းရက်လည်းမကောင်းအဲ့တော့ဒီဟာကတော့အမတို့ဆက်ပြီးအများကြီးစူးစမ်းအောင်ပါဒီမှာခုနက question လေးတစ်ခုကြံခဲ့တာ the price of the no smoke yet the place is where's available Ashrat will you answer please yes Thank you, ma'am. One pack of no smoke has approx 24 lozenges, and one pack costs around 7,200 chat for one box. And you have to continue this for 3 months. So complete 3 months course of therapy will cost around 1.4 lakh to the patient. So per month is approximately 50,000 chat is the cost of therapy, which is very effective and economic to the patient. It is available in Yangon, Miss Grand Hanta, Victoria, Kyaw Clinic, Funline Hospital. So all the medical services available. But still, if you face any issues in difficulty, we will email you the number and the details of pharmacies where it is available. Mandalay also it is available at all the major pharmacy, Maulaman, and other part of the country we are making it available. But still, again, if you feel any difficulties, you can contact us. The number we have already given to you. Further, we'll send the email with all the details of availability. Dane accept po no. Siya tanay mga meet ha. Siya tanay mga le MMA again no. He's leading one. Is there any local study for quit smoking practice among the community? That daro doinay tigay po no. No. Not kuga or regional or international study that. International study there are shinay niya. Maro bumabi maro smoke quitting practice na patalo community niya ma lauthara ro ma. Jami devu. Doinay tine piapi ba. Jami ma. Quitting na patapi yo lauthara study ro. Jami ba. Jami ba siya. Now by no le lotion lopia medicine no siya maro huni research ko ni simple annual conference ba maro paper niya team laro mati maro and patero. Very sorry to say we don't know about that. And now anonymous can nicotine dosages cause arrhythmia or bad teeth? I think that's right. Someone is asking, can nicotine dosages cause cardiac arrhythmia or bad teeth? I think discoloration of the teeth. Yeah. Please. Surely it does not cause the bad teeth. It does not affect your color of your teeth. But in higher dose of nicotine, it can increase your heart rate. That's the only side effect. But that too, if you take very higher dose, or if you have any cardiac problem, consult your doctor. Take it under the supervision of the doctor. That is recommended. But for the bad teeth, it's sure it does not cause you the bad teeth. Yeah. Okay. Thank you. That's good. Very good. Then someone bono, masa. Anti-smoking campaign with health education. To recommend, it's more like comment, no? Government, charity groups, no? This is health of the country with the mental health care professionals. Advertisement, rewards, and to restrict the smoking habits, to reduce the overload of the hospitals and country. Chitay ang chiti ang tine no. Cessation lo yin abrupt withdrawal lo amla. Checking bakne piamla. Deal of low ten the la. Patient below advice low ten battle. Say ne shelo pao. Smoke cessation lo yin. Bakne or no abrupt or jakne pialai dala. Deal of okay. ပြောလို့ရှိရင်တော့လေစောစောဥစ္စာတွေမှာလည်းပါပြီးပြီ။ तू ကဒီ
မှာတော့အဲ့ဒါမျိုးကြလို့ရှိရင်တော့ကျွန်တော်တို့သူနဲ့တိုင်ပြရမှာပေါ့တိုင်ပြီးတဲ့အခါကြလို့ရှိရင်သူ့ကို date တစ်ခုကိုတတ်မှတ်ရမယ်လို့ပြောထားတယ် date ကို तू ကဘယ်တပတ်အတွင်းမှာဖြတ်ချင်လားနှစ်ပတ်အတွင်းမှာဖြတ်ချင်လားသူ့ရဲ့စိတ်တိုင်းဆိုင်ရာကိုပြင်ဆင်ဖို့အတွက်ပေါ့နော်သူကိုယ်တိုင်လည်းဖြတ်ချင်လာပြီဆိုတဲ့ဥစ္စာမျိုးပါအဲ့တော့ဖြည်းဖြည်းချင်းဖြတ်သလားဟိုနေ tick နဲ့ဖြတ်သလားဆိုတဲ့ဥစ္စာတော့တော်တော်များများတော့သူတို့မရှိဘူးဒါပေမဲ့ဖြတ်ရင်တော့ဟိုနေတော့ပြန်ပြီးတော့ဟို craving ဆိုတဲ့ပြဿနာပေါ့နော်ချင်းချင်းတက်တဲ့ပြဿနာတို့ withdraw ပြဿနာတို့တော့ပေါ်ပဲအဲ့မှာလဲ slip ဆိုတာလေးလည်းနည်းနည်းရှိတယ်တလိပ်စာနှစ်လိပ်စာတောက်မိလိုက်တာလေးတွေရှိပါလေဒါပေမဲ့လည်းဟိုကျွန်တော် personal ရပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်လူနာတွေကိုအများနဲ့ပြောနေကြခင်ဗျာဟိုနေစလိပ်ဖြတ်မယ်ဆိုလို့ရှိရင်ဒါတိနေတာဖြတ်နော်ခင်ဗျာမြင်းဖြတ်လို့တော့ခင်ဗျာတိတ်ပြတ်မယ်လို့တော့မထင်ဘူးလို့တော့ဒါတော့ကျွန်တော် personal ရပြောတာကျွန်တော်ဟိုဒီကြည့်ခဲ့တဲ့ဒီ study တွေထဲမှာလည်းပြန်ကြည့်လိုက်တဲ့အခါကျလို့ရှိရင်သူတို့ကလည်းဟို quit လုပ်ရမယ့် date ကိုသတ်မှတ်ပါပြီးလို့ရှိရင်ဘယ်နေ့ဖြတ်မလဲဆိုတာလည်းပြောမယ်ဒါပေမဲ့ဖြတ်နိုင်အောင်ကြိုးစားပါလို့ပဲပြောတယ်ပြီးလို့ရှိရင်နည်းနည်းချင်း short တောက်ပြီးမှဖြတ်တာတို့ဘာလို့ဆိုတဲ့ဥစ္စာမျိုးတော့မတွေ့ဘူးပေါ့နော်ဟုတ်ကဲ့ဟိုတချို့ patient တွေကြလဲ chewing gum ဝါတာလို့ပေါ့နော် smoke အချိန်တိုင်းအာ green ချင်တယ်စားပြီးရင်ဒါလေးတလေးဆို chewing gum ဝါတာတချို့ကြလဲစရိတ်ဖြတ်တာအခုထောက်ကူဖြစ်အောင်ဆိုကွန်စားပြီးတော့ဆေးလေးပြပြီးကွန်ဆွဲသွားတဲ့လူနာတွေလည်းခဏခဏပဲဆေးလေးပြဘာလို့စားလဲဆိုဆေးလေးဖြတ်ချင်လို့ပေါ့အဲ့လိုခြာလပတ်လဲနာအဲ့တော့လူနာကို၌ကလည်းဒီ bad effects of ဆေးလေးကိုသိမှ commit လူနာရဲ့ commitment ကလည်းအရေးကြီးဆုံးပဲဆရာဝန်တွေက commit လုပ်လို့လေလူနာဘက်ကလည်းဒီကောဖြတ်ချင်လေးပေါင်းမှပြတ်တာပါမသိတဲ့လောက်ကတော့ခါလေးစားဘေးက pressure နဲ့အတင်းပြောလို့အမေကပြောလို့မိန်းမပြောလို့သားသမီးတွေကပြောလို့ဖြတ်ရတယ်ဆိုရင်ပြန်တောက်ချင်တာပဲတကယ်အရေးကြီးဆုံးကတော့လူနာရဲ့ commitment ကone of very important pillar လို့မှထင်တယ်။ဘာလို့ဆိုသူကိုယ်ကသူမကောင်းကျိုးသိမှဖြတ်တာ။ဟိုစေလန်းနဲ့လာပြီးတော့နောက်ဆုံးငန်းနေ very terminal age မှာဆိုတော့လည်းဖြတ်မနေနဲ့တော့ပေါ့။နေဖို့အရက်ပိုင်းလာပိုင်းပဲရှိရဆိုတော့လည်းမထူတော့ဘူးပေါ့နော်အဲ့ချိန်မှာ။ဒါတော့မှ even paper တွေထွက်ထားပါတယ်။စေလန်းနေမှာ post operative တော့ post treated မှာ smoking ရက်တဲ့သူတွေသူရဲ့ဟိုနင်းပေါ့နော် long term prognosis ကပိုပြီးရှည်ပါတယ်ပေါ့နော်။ဘာမှပြည့်စေလန်းနေအဲ့လောက်ချာချာမနေလို့ပါ။ Now this will be the last question, ma. So our time limit le pi ba bi. Which kind of pharmacotherapy can be used in quit betel chewing ne? Okay. Aro kun ma pa ma be ti me, no? There are what is meant for smoking, not for the quit betel chewing. Do you have any idea for the pharmacotherapy of betel chewing? As of now, ma'am, nicotine replacement therapy is not recommended for. Sorry. As of now, the nicotine replacement therapy is not recommended for betel chewing. For my knowledge, there is no therapy available for betel chewing. As per my knowledge, I may be wrong, but I need to check it again. If any pharmacology is available, we'll get after checking with my medical team. Yeah. ကွန်ဆာရဲ့အတွက်အမတို့ဒီ hospice မှာလေ hospice မြစ်တာရင်မ cancer foundation မှာဒီ betel chewing ကနေ related oral cavity cancers တွေအများကြီးပါပဲ even အမတို့ရဲ့very pioneer senior ဆရာကကိုရမ်းကြိုက်ပါတယ် now oral cavity cancer ဖြစ်ပါတယ် this is one of the very medical professional ဝယ်ဒီပြဿနာရှိပါတယ်ဘလို့ပဲမကောင်းမှုပဲပြောမဖြတ်နိုင်တဲ့လူတွေရဲ့စရိုက်ဆိုတော့ပါလာတာပေါ့နော်ကန်ကြွေးတွေကမ္မတွေလည်းပါတယ်ပေါ့မပေါ့ဗုဒ္ဓဘာသာပြီးပြောရင် but anyway we should try our best to quit whatever the bad for our health. So let me wind up our program for the today's webinar. Okay. Okay. မြန်မာ MOHS ကနေဟိုတင်ပေါ့ဒီ tobacco control ဘက်ကနေပြီးတော့လှုပ်ထားတာလေ WHO နဲ့တွဲပြီးတော့လှုပ်ထားတာလေးရှိပါတယ်အဲ့ဒါသူတို့ဒီဟိုအဲ့ထက်မှာ heart disease နဲ့ stroke က commonest cause by tobacco case နဲ့ people ပေါ့နော်အဲ့ဒါဆရာကိုတတ်နိုင်ပါဘူးတကယ်လို့စိတ်ဝင်စားမယ်ဆိုလို့ရှိရင်တော့ဟိုဘာကော quit smoking in the Myanmar ဆိုတော့ရိုက်ထက်လိုက်လို့ရှိရင်တော့အဲ့ဒါလေးသူတို့ pamphlet လေးထွက်လာပါလိမ့်မယ်အဲ့တော့မြန်မာရဲ့ fact sheet လေး2018က WHO နဲ့တွဲပြီးလှုပ်ထားတာရှိပါတယ်အဲ့မှာမြန်မာရဲ့ tobacco ရဲ့ဒီဟိုဒီပေါ့ data တွေတော်တော်များများတွေ့ပါတယ်ပေါ့နော်အဲ့ဒါလေးကို information ပေးတာပါ Okay, thank you. So let me wind up the program today. So we are told that Doyinai speakers Nyauka, Professor Doyinai, the adverse effects of smoking on health status quo, every possible way, no? Chemical nature, the smokes are bad related complications and every possible systemic probable effects that they shall cover look over. So we are told the quit smoking, no? Behavioral therapy, counseling, the point of view
5A's ပေါ့နော် ask to assess to ဘယ်လိုလုပ်ပြီး advice တွေလုပ်မယ်ဆို 5A's အမတို့တိုင်းပြည်မှာတကယ် feasible ဖြစ်တာတော့အဲ့ 5A ပါပဲဒါလေးနဲ့ဆိုရင်တော့ clinician တွေနဲ့အနည်းလေးပေါ့မိနစ်4မိနစ်လောက်အချိန်ပေးနိုင်မယ်ဆိုရင်လူနာတွေအတွက်တော်တော်လေးအကျိုးရှိပါမယ်ဒီ smoking ကိုဆက်သွားနေရင်ဘာတွေဆက်ဖြစ်လာမလဲဆိုတော့ long term complication ကိုလည်းအသိပေးဖို့လိုပါတယ်ဘာလို့ဆိုတော့မျိုးသား for the male cancer မှာဒီ lung cancer is the number top နော် priority number 1 lung cancer ဆိုမှ lung cancer မျိုးသားအများဆုံးပါပဲမျိုးသမီးတွေမှာတော့ CA breast ပေါ့အဲ့တော့ဒါလေးကိုလည်းအများနဲ့လိုအပ်တဲ့ health care တွေပေးပြီးတော့လူနာတွေကိုတိုက်တွန်းပြီးတော့အများနဲ့ဟိုအဖြစ်ပြီးတော့သူတို့တိုက်တွန်းပေးဖို့လိုပါတယ်ဒါလေးဒီ webinar ကဒီ smoking နဲ့ပတ်သက်လို့အမတို့ဒါစူးစမ်းလုပ်ထားတာလေးပါဘာလို့ခါတလေဆိုရင် chest topic တွေကိုပဲအမတို့အများနဲ့ပြောနေရပါဒီ quit smoking ကတော့အခု available time မှာ luckily or fortunately now we have the one of the medical agents နော် nicotine lozenges replacement therapy နဲ့ enhance လေးရှိနေလို့ဆိုတော့ဆေးလဲသုံး behavioral therapy နဲ့ဆောင်းဘက်ကလှုပ်ရှား share လေးလုပ်ရင်းနဲ့ပဲအမတို့ဒီနေ့ webinar မှာအားလုံးအတွက်အကျိုးရှိနဲ့ပြီးဆုံးသွားမယ်လို့မှပြောလင့်ပါတယ်ဒီနေ့အတွက်ဒီလိုအချိန်အခါမှာဝင်ပြီးတော့ participate လုပ်ပေးတဲ့ audience တွေလည်းအလွန်ကျေးဇူးတင်ပါတယ်နောက်ပြီးတော့ speaker နှစ်ယောက်ပေါ့တေချာ prepare လုပ်ထားတဲ့ Professor ဒေါ်ကြီးနန်းနဲ့ဆရာရဲထွန်းလည်းမှကျေးဇူးတင်ကြောင်းပြောချင်ပါတယ် and then I would like to say my thankful words to the new paid healthcare pharmaceutical fund for sponsoring this webinar. I hope this today's webinar will be fruitful for all the participants today. Thank you very much. And then MCR closing the paper. Okay. Thank you so much, Professor Yadanar, Dr. Yetun, Professor Naing. Thank you so much, ma'am. It was really informative, and it is one of the crucial challenges what we are facing in the COVID time. Also, we realized that the smoking is exaggerate the COVID situation, and this was a very critical issue. Now we got the therapy first time we launched nicotine replacement therapy. Hopefully, it's our expectation that Myanmar will be on the path of quit smoking. We will keep on updating you about the smoking and various topics related to the smoking, and I expect the cooperation from the doctor. I'm really thankful to you. You took out the time 2 hours from your busy schedule. Siama, Professor Yetun, they took out the time. Thank you so much from my company side. So wish you a very pleasant evening. Thank you so much for joining. Thank you. Bye bye.